ဤကောင်မောင်မှတွေအားလုံးကိုမင်္ဂလာပောင်းတဲ့ပြည်စုံပါစီတော့နှုတ်ခွန်းဆက်တာပါပြီးတော့ကျွန်တော်တို့ဒါဆရာကြီးဦးကျော်လိုင်းဆရာဦးနေဦးစိန်ဆရာကြီးဦးနေဦးစိန်ပေါ်ပါဝင်ဒါတခြားကျွန်တော်တို့ရဲ့လှုပ်ခော်ကြိုင်မဲ့ဆရာတွေအဲ့တခါကျွန်တော်တို့ ਨੇ ပေသီးသီးကဥဆောင်နေကြတဲ့လူငယ်ကောင်းဆောင်တွေကိုအခုလိုကျွန်တော်တို့တဇူတဝေးတဲ့တွေ့ရတဲ့အတွက်ဒါမင်္ဂလာရှိတဲ့မနှက်ခင်အခါသမယဖြစ်ပါတယ်အဲကျွန်တော်တို့အခုဆရာကြီးဦးကျော်လိုင်းအရှေ့ရပြောသားလိုပဲကျွန်တော်တို့ရဲ့ အပြည့်သူများအသင်း professional speaker association ဟာကျွန်တော်တို့ဒီနေ့မှအောင်မြင်စွာဖွဲ့စည်းနိုင်ပါတယ်။အဲဒီနေ့မှလည်းကျွန်တော်တို့နောက်မှအသင်း form တွေဖြည့်ထားပါဗျာ။အသင်းအဖွဲ့ဝင်ဖို့လည်းကျွန်တော်တို့ကတိုက်တွန်းလိုပါတယ်။အခုလိုဟိုပြောကြားခွင့်ရတာလဲဂျေစုအကြီးတင်ပါတယ်။အထူးသဖြင့်တော့ဆရာဘူးကျော်စံနဲ့အထူးပဲဂျေစုတင်ပါတယ်။အဲကျွန်တော်နေရာမဟုတ်ကျွန်တော်ဒုတိယမှပြောရအောင်။ဆရာဘူးကျော်စံကအရှိပြောရအောင်။ကျွန်တော်ကဒါပြီးရင်တက်မတော်ခန်းမှမှာအသေးရောကနေဆိုတာရှိရှိတဲ့အခါကျတော့ကျွန်တော်တို့ဒီ เสียไอ้ปมอก้าဥက္ကမဝင်းเนะဘူးကြီးจอซูထွန်းကတဖက်เสียဥက္กูโกထွေတော်ဝင်ဥက္กูโกထွေเนะเสียဥမျိုးမြင့်ငင်းဆိုเสียဥဝင်းငင်းရဲ့ညီဘောတဖက်ตัวอแยตောက်เตะမตောက်เตะตะเบิดหลุดจ้าแต่เนาะ moderator หลุดไปอ่ะบรรดาก็ตะนาห์หลุดทาละだเมอะอกู ဟုတ်စေဆရာဝန်ကြီးဆိုတော့တို့မအားလို့တည်နေအခြေအဘအတင်းရွှေတော့ကျွန်တော်ကအငငယ်ဆုံးဖြစ်နေတော့ကျွန်တော်ကရွှေမပေးလို့မရတော့ကျွန်တော်ကရွှေမှတော်ဆရာပူကျော်စီကိုမနက်ကအိတ်နေတာအတင်းဖုံးဆက်ပြီးတော့အဲ့ဒါလေးခွင့်တောင်းတာတွေအတွက်ဘာလို့ဆိုကျွန်တော်တို့တောင်းတအရှိမပေးမပြောကြဘာလို့ဆိုကျွန်တော်မြန်မာပြည်မှာလူကြီးဖြစ်ဖို့ဇာတာပါလာတော့မသိဘူးကျွန်တော်တက်ပြီးရင်တောင်းတပြန်မစင်ဘူးကျွန်တော်ဘယ်ချိန်မှစင်းလဲဆိုတော့ပြုတ်ကြမှာစင်လားဆွဲချမှာစင်ဒီနေ့တော့မစင်လို့မရဘူးမိနစ်90ပဲရမယ်တောင်းမှာ เสียแซนุสเสียมูยันပြောတာ minute 90မပြောင်းသူကျွန်တော်သူဆွဲချမှာတဘောရှိတယ်အဲ့တော့ကျွန်တော်9နိုင်46ဆိုတော့10နိုင်ခွဲတော့ ठी ပဲကျွန်တော်ပြောရမှာပေါ့လေအဲ့တော့ရတဲ့အချိန်လေးအတွင်းမှာလူကြီးမင်းတို့ကိုဒီဒီပြင်စစ်လုပ်ဖို့ခိုင်းမဲ့ဆရာမြောက်လည်းအထူးပဲကျေးဇူးတင်မှာပါ လာပြီးတော့မအားတဲ့ကြတဲ့ကြောက်ရောက်ပေးကြတဲ့အတွက်လူကြီးမင်းတို့ဒီနေ့မှာလူကြီးမင်းတို့အနေနဲ့တနေ့ဟိုဒီဘလောက်ခေါမလဲတနေ့တစ်လုံးမှာလူကြီးမင်းတို့အနေနဲ့ဟိုဆေးရများစွာရဲ့ idea များစွာကိုလူကြီးမင်းတို့အကျိုးရှိစွာရမှာဖြစ်ပါတယ်သောတော့ကျွန်တော်တို့တွေက knowledge into result ပေါ့အဲ့ဒီအတ္တုတ္တအကိုကျွန်တော်တို့ကရလဲအဖြစ်ပြောင်းလဲဖို့ဟာအလွန်အရေးကြီးပါနောက်ကျွန်တော်ကတော့လောလောဆယ်တော့စာအုပ် marketing နဲ့လုပ်တဲ့အနေနဲ့လက်ရှိကျွန်တော်ထွက်ထားတဲ့မြန်မာနည်းမြမဟန် marketing ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်လူကြီးမင်းတို့ကိုမျှဝေလိုပါတယ် ဘယ်လိုဆိုတော့ကျွန်တော်တို့နိုင်ငံမှာလက်ရှိအခြေအနေမှာကျွန်တော်တို့မြန်မာစီးပွားရေးလုပ်ငန်းများရဲ့ marketing အခြေအနေကျွန်တော်တို့နိုင်ငံရဲ့ nation marketing ဒါရီကလည်းကျွန်တော်တို့တတော်တော်ကိုအားပြုပြီးတော့ဆောင်ရရမဲ့အခြေအနေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ management locale မှာ Ferrito ရဲ့80/20 rule ဆိုတာအလွန်ထင်ရှားပါတယ်။ဒါကကျွန်တော်တို့တရဆရာဆံမတွေအားလုံးလဲသိပြီးဖြစ်တယ်လူကြီးမင်းတို့အားလုံးလဲသိပြီးဖြစ်ပါတယ်။ Ferrito က Italian လူမျိုး economics ဖြစ်ပါတယ်။ तो 8020 rule ကိုဘလို့တွေးကြလဲဆိုတော့ Italy မှာနေရနေရှိတဲ့အခါမှာအဲ့ဒီနေရတွေကကျွန်တော်တို့နိုင်ငံလိုပါပဲနေရတွေရဲ့80%တိုင်းနှုန်းကို20%တိုင်းနှုန်းတော့ညီပိုင်ရှင်တွေကပဲပိုင်းဆိုင်တာပေါ့အဲ့ဒီကနေစပြီးတော့သူက8020 rule ဆိုတာကိုကဘာကိုသူကစပြီးတော့နာမည်ကြီးခဲ့ပါတယ်အဲ့ဒီ8020 rule ကိုကျွန်တော်တို့ management မှာ concept vision perception အမျိုးမျိုးကနေကျွန်တော်တို့သုံးပါတယ် အမှန်ဆ <poured> ိုပါဆိုက <Globe> ျွန်တ so mm ော်တို့ marketing မှာဆိုတော့ company မှာ customer 100ရှိရင်အဲ့100တွေက20ရာခိုင်နှုန်းတော့ customer ကပဲကျွန်တော်တို့ရဲ့ profit 80ရာခိုင်နှုန်းဖြစ်စေလမ်းပေါ်မှာ car accident တွေ road accident တွေဖြစ်ပြီးလို့ပြောရင်အဲ့ road accident ရဲ့80ရာခိုင်နှုန်းလောက်ဟာ20ရာခိုင်နှုန်းတော့ driver တွေကြောင့်ပဲဖြစ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ company ရဲ့ က so, ိုစ exactly. ိုင်မာလာပြီ customer တွေဆောရကတက်ပြီလို့ပ so, uh ြောရင်လေအ huh. ဲ့ဒီဆောရကတက်ပြီကြကြီးကြောင်ကြားတဲ့ customer ဆိုတာကကျွန်တော်တို့အဲ့ဒီ complaint 80ယံနှုန်းလောက်ဟာ20ယံနှုန်းသော customer တွေဈေးရပဲလာတာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ marketing မှာဘယ်ဘက်ကပြန်သုံးလို့ရလဲဆိုတော့ကျွန်တော်တို့ရဲ့ marketing ရဲ့80ယံနှုန်းသောရလတ်တွေဟာ20ယံနှုန်းသော cost တွေကြောင့်သာဖြစ်တာဖြစ်ပါတယ်။အဲ့တော့လူချင်းမင်းက marketing လောက်တိုင်းမရဘူးကိုယ့်ရဲ့အ धिक က20ဟာပါလဲအရေးကြီးလား ဒီနေ့မှကျွန်တော်တို့ TV ကြော်ညာတွေကြားလာတယ်ရေဒီယိုကြော်ညာတွေရောက်ဘာလို့လဲလမ်းနေရာပိတ်တဲ့အခါကျတော့လူတွေကကားပေါ်မှာနေရတဲ့အချိန်တွေကများလာရေဒီယိုကြော်ညာတွေပဲကိုကူးလာအခုနောက်ပိုင်းတော့ Facebook အခုနောက်ပိုင်းကျွန်တော်တို့ online မှာလည်းကြော်ညာတွေကမထီောက်တော့ကျွန်တော်တို့ရဲ့20%ဟာဘယ်ဟာလဲကျွန်တော်တို့သဘောပေါက်ဖို့လိုပါတယ်ဒါဟာကျွန်တော်တို့ရဲ့ challenge ဖြစ်လာတယ်အလူဟာကိုယ့်ရဲ့20%လောက်ပဲ effect ဖြစ်တဲ့အပေါ်မှာ80%တော့ effort တွေသုံးနေရင်လည်းကျွန်တော်တို့မှာအခက်အခဲတွေများစွာရှိပါ ဒါကြောင့်ကျွန်တော်တို့ဒီနေ့ပထမအဆုံးပေးတဲ့ message ကတော့လူချင်းမင်းရဲ့ဘယ်ဟာကလူချင်းမင်းရဲ့20យ៉ាងနှုန်းလည်းတိဖို့လိုပါတယ်လူချင်းမင်းရဲ့လုပ်ငန်းမှာပဲဖြစ်ဖြစ်လူချင်းမင်းရဲ့ဘဝမှာပဲဖြစ်ဖြစ်ကျွန်တော်ရဲ့အရေးကြီးတဲ့20យ៉ាងနှုန်းနဲ့ဥပမာကျွန်တော်ကဥပမာ for example ကျွန်တော်ကမင်းသားလို့ပြောရင်ကျွန်တော် body fit ဖြစ်ဖို့ကကျွန်တော်တို့အလွန်အရေးကြီးတယ်ကျွန်တော်တိတိတိကျွန်တော်နာမည်ကြီးမင်းသားနာမည်ကြီးမော်ဒယ်လို့ပြောရင်ကျွန်တော်အင်ပြေအောင်သွားရင်ပြည့်စပ်ဖို့မတက်ပဲနဲ့အိတ်လို့မရအောင် အကောရီးယားမှာเนาะကျွန်တော်တို့မော်ဒယ်တွေဆိုရင်ဘယ်လောက်ပဲအလုပ်များများဘယ်လောက်ပဲပြင်မယ့်မယ်ပြန်ရောက်ပြီဆိုတော့တို့ပြေးဆက်ဖို့ပြန်ပါဆိုတော့တို့အစီလေးနည်းနည်းတက်လာလို့မရအောင်အဲတို့ရဲ့ဒါ main ဖြစ်တို့ရဲ့80%ဖြစ်အဲကျွန်တော်ဆာရေးဆရာဆိုတော့အဲ HNLJ အဒထားခြင်းအနေနဲ့ထားရတဲ့တခါတရကြခီးရလည်းထားရတဲ့အဲဆိုဘိုက်ကအခုနောက်ပိုင်းတဖြည်းဖြည်းပူလာအဲတိတ်တော့1 minute ပဲဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံမှာကျွဲဝချမ်းသာမှုနဲ့ဒီဘိုက်တွေอ่ะဓာတ်ရိုက်အချိုးကျဆိုတော့ဒါပေမဲ့ခုနပြောသလို body fit ကတော့စောရမယ်တို့တော့ကိုယ့်ရဲ့ first 80% 80%တေ ye, uh, ာ si ့ effect ကိ ye, ုပ <us uk ru> ြတ so so ိ zo, ောက်တစ်တောက်မတူဘူးအစောရတိောက်ရဲ့အဲ20%စီးပွားရေးလုပ်ငန်းရှင်တိောက်ရဲ့20%ကြောင်းဆရာတိောက်ရဲ့20%မတူဘူးဒါကိုကျွန်တော်တို့စဉ်းစားဖို့ဖြစ်ပါအဲကျွန်တော်ပေးခြင်းနဲ့ message ကျွန်တော်တို့နိုင်ငံအတွက်လည်းဘယ်ဟာကျွန်တော်တို့ရဲ့20%လည်းကျွန်တော်တို့အရေးကြီးပါတော့အဲဒီနေရာမှာကျွန်တော်တို့ကောင်းစင်ဘုံ marketing လို့တတ်ထားတဲ့အတွက် marketing ဆိုတဲ့ definition ဆိုမျိုးစုံ definition မျိုးစုံပြန်လို့ရတယ်သင်တန်းတွေလည်းများစွာရှိတယ်ဒါပေမဲ့ကျွန်တော်တို့က literature လေးဆာဆန်ဆန်မပ no. ြ oh well, cabinet, ေ it. So it ာဘဲနဲ့ marketing ကဘယ်လိုပြောမလဲဆိုရင်ကျွန်တော်အခု example လေးပြောရအောင်တော့ဥပမာကျွန်တော်တို့ကမျိုးတစ်မျိုး circus အဖွဲအဖွဲပေါ့เนาะကျွန်တော်တို့ circus အဖွဲတစ်ဖွဲရောက်လာရောက်လာတဲ့အခါမှာไอ้ circus အဖွဲဟာไอ้မျိုးတွေဝင်လာတဲ့အချိန်မှာ might နဲ့អော်တယ်បုံတွေជីတယ်เนาะညမမျိုး circus အဖွဲជីเนาะနေပြီတော့သူရောက်လာပါပြီអော်ရာဟာ advertising ဖြစ်တယ်အဲ့လိုអော်ရေးနေသူဒီ flyer တွေဝေရင်ဝေမယ်အဲ့ဒါကျွန်တော်တို့ advertising ဖြစ်တယ် နောက်တနေ့ကျတော့တို့ရောကတို့တို့ယောက်ျားအောင်တီးဖို့အတွက်အဲ့ဒီစကတ်အဖွဲ့အားအဲ့ဒီမြို့ထဲမှာစင်နေနေတို့လှည့်ပတ်ပြီးတော့တို့စီတန်းပြီးလမ်းလျှောက်မယ်ဆိုရင်ကျွန်တော်တို့ဟာ publicity ဖြစ်သွားပြီ။တို့ယောက်ျားအောင်လူတွေသိအောင်လုပ်တာ။အဲ့တော့ तू ဝေဝလာချင်းမှာ तू オーရာဘာလဲဆိုတော့ advertising ။ဒုတိယမြောက် तू လောက်တာ publicity ကို तू လုပ်တယ်။အဲ့လိုလုပ်တဲ့အတွက်နေပြီးတော့ကောင်စီဥက္ကဋ္ဌထွက်လာတာ။ ဘာဖြစ်လို့လဲဆိုတော့သူနေပြည်တော်ထဲမှာစင်တွေမြင့်နေတဲ့အများကြီးဝင်လာတဲ့အခါဥက္ကဋ္ဌကနေယုံကနေထွက်ကြည့်အာဟာသဘောကျမြန်မာ့အမျိုးဆက်ကအဖွဲ့နေပြည်တော်ရောက်လာတယ်ဟာစင်တွေမြင့်နေတယ်လှလာပြီလားအဲ့ဒါဆို public city ကနေသူကဘာဖြစ်သွားလဲဆိုတော့ public relation ဖြစ်သွား PR ဖြစ်သွားအဲ့လို့ဆိုတော့တောင်းဝင်ရှိတဲ့သူတွေကသဘောကျအနောက်ကကျွန်တော်တို့ကပြော supporter တွေကသဘောကျဆိုတော့ PR ပေါ့เนาะကျွန်တော်တို့ stakeholder တွေကိုကျွန်တော်တို့ supporting တော့อ่ะအဲ့ဒီတဖြည်းဖြည်းနဲ့ကျွန်တော်တို့လူတွေကလည်းတည်သွားပြီလို့ပြောရင်လက်မှတ်တွေရအောင် tickets 这个部位啊闹店宁古里里面破没了比如说လက်မှတ်တွေရောင်းတာ sells အပိုင်းဖြစ်သွားတယ်အဲ့ဒီနေ့ကြာရင်အဲ့ဒီဆက်ကပ်အဖွဲ့ကလူတွေကကျွန်တော်တို့ဘယ်လိုရောက်လာမလဲအဲ့ဒီဆက်ကပ်အဖွဲ့ပြမယ်နေရအောင်ရောက်လာအခုလူချင်းမျိုးဒီဘွဲကိုရောက်လာသလိုပဲနေရာထိုင်ခင်းတွေပြသူနေရာနဲ့သူပြရတယ်သူအတက်နဲ့သူပြရတယ်ကတဲ့ဆက်ကပ်ဘွဲပြတဲ့အချိန်နေမှန်းရတယ်အဲ့ဒါကျတော့ customer service ဖြစ်သွားတယ်မိတကယ် customer performance experience ဖြစ်သွားတယ် customer di performance tu yare experience ဖြစ်သွားတယ်ဆိုရင်ကျွန်တော်တို့တွေကဒါဆိုရင်လူချင်းမင်းတို့ရဲ့ marketing ကဘယ်မှာလဲအဲ့ဒါတွေအားလုံးကိုသူ့နေရာနဲ့သူအချိန်မှန်၊ကွက်တိဆောင်ရွက်နိုင်အောင် plan လုပ်တာ marketing ဖြစ်ပါတယ် ဆိုတော့အဲ့ဒါလေးကိုလူကြီးမင်းတို့ပြောပါ Marketing ဆိုတာပါလို့ပြောချော advertising နေပြောနေတယ်။တချို့က marketing ဆိုတာ public relations တွေပြောနေ။တချို့က marketing ဆိုတာ customer service ဆိုတော့ဒါကတော့တ anyaan တ anyaan တော့ပြောကြတာ။ဒါပေမဲ့ marketing ဆိုတာ all about of marketing is planning ဖ so, so, ြစ်ပါကျွန်တော်တို့က plan လူကြီးမင်းကအဲ့ဒါကိုနေရာတကျချနိုင် plan ဆိုတော့ကျွန်တော်တို့ယူဆတာဒီနေ့ကျွန်တော်နိုင်ငံ nation brand မှာမြန်မာမှာအခုပုဂံလဲကျွန်တော်တို့ဒီနေ့ဒါလဲကျွန်တော်တို့ပြောပုဂံဟာ ကဘာရင်ကျေးမှုအမွေနှစ်စင်းဝင်တယ်ကျွန်တော်တို့မှအားလုံးကောင်းတယ်ဒါပေမဲ့ကျွန်တော်တို့မှဘာလိုနေလဲဆိုတော့မြန်မာရဲ့ nation brand ဟာကဘာမှာကောင်းလာဖို့တည်း plan လုပ်နေတယ်ကျွန်တော်တို့မှ well setting လုပ်ဖို့လုပ်နေတယ်အားလုံး organize ပြအောင်လုပ်ဖို့လုပ်နေတယ်တယောက်ချင်းတော်တာတွေတိတ်များတယ်ကျွန်တော်တို့နိုင်ငံမှာတယောက်ချင်းထူးချွန်တဲ့သူတွေအများကြီးရှိတယ်ဒါကျွန်တော်တို့ Facebook page တွေကလည်း live လုပ်နေတာလည်းဖြစ်တယ်လူပေါင်းသင်းချီပြီးလည်းကြည့်နေတာဖြစ်တဲ့စကားကိုကျွန်တော်တာဝန်ယူပြောပါတယ်ဘယ်လောက်ပဲကျွန်တော်တို့တယောက်ချင်းထူးချွန်တဲ့သူတွေရှိရှိကျွန်တော်တို့အားလုံးပေါင်းလိုက်လို့ကျွန်တော်တို့တွေဟာ ကမ္ဘာမှာအောက်ဆုံးရောက်နေသေးရင်ကျွန်တော်တို့မှတော်ဝင်ရှိပါဒါကြောင့်ကျွန်တော်တို့မှဒေါန်ဆန်းစုကြီးလိုခေါင်းဆောင်မျိုးရှိတဲ့အချိန်မှာနေးရှင်းဘရန့်ကိုမတီးဆောက်နိုင်ရင်ဗမာမှာတီးဆောက်လို့မရတော့ဘူးကျွန်တော်တို့ဒါကြောင့်လူငယ်တွေမှာအများကြီးတော်ဝင်ရှိပါတယ်ကျွန်တော်တို့ဒေါန်ဆန်းစုကြီးကကျွန်တော်တို့ရဲ့ဟိုမျိုးသားခေါင်းဆောင်ဖြစ်တဲ့ဒါပေမဲ့ကျွန်တော်တို့ကခုနပြောသလိုခေါင်းဆောင်ကြီးပဲအားကိုးနေလို့မရဘူးကျွန်တော်တို့လူငယ်တွေဟာဒီခေါင်းဆောင်ရဲ့မရှိတော့တဲ့အချိန်မှာကျွန်တော်တို့ဘလောက်အထိ capacity လုံးနိုင်လေဒါဟာကျွန်တော်တို့စဉ်းစားဖို့လိုပါဒါကြောင့်မြန်မာရဲ့နေးရှင်းဘရန့်ဟာအားလုံးတည်တဲ့အတိုင် ပထမမြန်မာနိုင်ငံရောဒုတိယမြန်မာနိုင်ငံရောတတိယမြန်မာနိုင်ငံရောတစ်ချိန်တုန်းကအာရှမှာထိပ်တန်းရပ်တည်ခဲ့တာပါကျွန်တော်တို့네ရှင်ဘရန်မနေမှာเนาะကျွန်တော်တို့ကုန်းမောင်ခေပဲဖြစ်ဖြစ်ဘင်းနောင်မေတ္တာလက်ထပ်မှာပဲဖြစ်ဖြစ်ထိုင်းနဲ့ဘော်လုံသာက่ายရင်ကျွန်တော်တို့မရှုံးတော့ပါဘူးဒါတော့ကျွန်တော်ဒီမိတွေမှာကျွန်တော်တို့ကအဖက်ဖက်မှာကျွန်တော်တို့ရဲ့네ရှင်ဘရန်တည်ဆောက်ဖို့လုပ်ပါတယ်ဒါကတော့ကျွန်တော်ဆိုင်ရေးဆရာဆိုတော့နည်းနည်းလေးမှာ National level နဲ့ပြောတာသို့တော့တဥချင်း level မှာလဲကျွန်တော်တို့ရဲ့ business မှာလူချင်းတို့ပြန်စင်စားပေးပါတစ်ကတော့ကျွန်တော်တို့က8020 rule ကိုလူချင်းမျိုးကောင်းစွာသဘောပေါက်ဖို့လုပ်ပါတယ်ဒုတိယတစ်ချက်ကတော့ marketing နဲ့ planning ဖြစ်ပါတယ် အဲ့ဒီတဲ့ချက်ကိုကျွန်တော်တို့သဘောပေါက်ဖို့လိုပါတယ်။ကိုယ့်ရဲ့ marketing activity တွေကိုကျွန်တော်တို့ plan လုပ်ဖို့လိုပါဘူး။တကယ်တမ်းတဲ့ချက်ကတော့ marketing မှာလူချင်းမျိုးအနေနဲ့မဖြစ်မနေလောက်ရမှာ The power of focus ပါ။ focus ဆိုတော့တခါတစ်ရံကျွန်တော်တို့ company သေးသေးလေးတွေပေါ့အခုမှစပေါ်တဲ့ company တွေ၄ SM မီးလေးတွေက company အကြီးတွေရဲ့ marketing strategy ကိုကျွန်တော်တို့တုံးနေတယ်။တခါတစ်ရံမဖြစ်နိုင်ဘူး။အလို့ဆို company အကြီးတွေက well prepare လုပ်ထားပြီးသား။သူတို့တုံးနိုင်တဲ့ budget နဲ့ကျွန်တော်တို့တုံးနိုင်တဲ့ budget မတူဘူး။အခုမှစတဲ့စီးပွားရေးလုပ်ငန်းလို့ပြောရင် ကျွန <noise> ်တော်တို့မှာရှိတဲ့ customer ကိုကျွန်တော်တို့ထိအောင်ပြစ်နိုင်တယ်မြားအည်အတွက်ねအခုအောင်မြင်နေတဲ့လုပ်ငန်းကြီးမှာရှိတဲ့မြားအည်အတွက်မကြည့်နိုင်ဘူးအောင်မြင်နေတဲ့လုပ်ငန်းကြီးမှာရှိတဲ့မြားတွေကအစီးကထောင်လောက်ရှိတယ်ကျွန်တော်မှာမြားဆယ်စင်းလောက်ရှိတာအဲ့တော့ကျွန်တော်ရှောက်ပြီးပြစ်နေလို့မရဘူးကျွန်တော် focus ဖြစ်ဖို့လုပ်ရဲဘသူ့ကိုရောင်းပါလေဒါດີသိဖို့လုပ်ရဲအဲ့တော့ကျွန်တော် beauty salon တစ်ခုဖွင့်မယ်လို့ပြောရင် beauty salon တွေကအများကြီးရှိတယ်တော်တော်များများမြင်နေရအခုနေ beauty salon ဖွင့်လိုက်ရင် customer ဝင်လာမယ်လို့ထင်တာ တခါကျဒီဆ um. ိုင်နဲ့ဟိုဆိုင်ကြားမှာကိုဆိုင်သွားဖွင့်လိုက်ရင်ကိုဆိုင်ဝင်လူတွေဝင်လာမယ်လို့ထင်နေတဲ့အဲဒဏ္ဍာရီကြီးကလည်းရှိတယ်။ဆိုင်ဖွင့်လိုက်တိုင်းလူမလာဘူးနော်ကျွန်တော်တို့ကဘယ်သူ့ကိုပြစ်မှာလဲကျွန်တော်အေးကြီးတယ်။ဥပမာကျွန်တော်ဘယူတီဆလုံလို့ပြောရင်ကျွန်တော်ကဘာဟုတ်အဓိကထားမှလဲခြေသေးလက်သေးကိုအဓိကထားမှလား။ဒါဆို focus ပြစ်သွားပြီ။နင်းနေ focus ညာ။အဲ့ခြေသေးလက်သေးမှမှဒီက focus လုပ်လို့ရတယ်။ကလေးရှိတဲ့အိမ်တော်တွေတွေအတွက်ဘယူတီဆလုံ။ဆိုတော့ကလေးတွေခေါ်လာရင်ကျွန်တော်တို့ကကလေးကစားကွင်းလေးနေလှူထားပေးမယ်။ဒီကလေးကိုထိန်းထားပေးမယ်။ ဆိုိ data to focus ဖြစ်သွားပြီကျွန်တော်တို့อ่ะဆိုတော့အဲ့ဒီ concept မျိုးဖြစ်ပါဆိုတော့ဒါကတော့ကျွန်တော်တို့အခုမှ100 watt ရှိတဲ့မီးသီးတလုံးဟာအလင်းပေးနိုင်တာပဲ100 watt ကဒါပေမဲ့ laser beam ဖြစ်သွားရင် laser ရောင်ခြည်ဖြစ်သွားရင်100 watt ရှိတဲ့ laser ရောင်ခြည်ဟာ steel ကိုတောင်ဖျက်နိုင်တယ်ကျွန်တော်တို့อ่ะအဲ့ဒီမီးသီးပဲဒါပေမဲ့မီးသီးမှာကျတော့100 watt ကပြန့်နေတာ laser မှာကျတော့သူဒီဘောင်ရောင်ဖျက်နိုင်လေကျွန်တော်တို့ခုနပြောတယ် steel ကိုတောင်ဖျက်နိုင်တယ်ဒါကြောင့် လူကြီးမင်းတို့အနေနဲ့လူကြီးမင်းတို့ရဲ့ targetting ဒီ tag niche ကိုတေချာစဉ်းစားဖို့လိုပါတယ်အဲ့ဒါကိုကျွန်တော်တို့ကဘာလို့ပြောလဲဆိုတော့လူငယ်တွေဆိုရင် image jet ကို insight and more deep လို့ကျွန်တော်တို့အများရန်ပြောတယ်ကိုယ့် image jet က insta ပဲရှိဒါမှမဟုတ်အောက်ကိုပဲပြရမယ် more deep တမိုင်းတော့ထိသွားမယ်အခုကကျွန်တော်တို့က wide ကမိုင်းတော့ရှိတယ်ပြီးရင်အောက်ကို ငှစ်ကြည့်ကြည့်လာဘဲသွားရင်တော့အဆင်မပြေဘူးကျွန်တော်တို့ဆိုတော့ကျွန်တော်တို့ခုနလူငယ်တယောက်ချင်း personal branding မှာလဲကိုဘာဖြစ်နေတာလဲဒါကိုကြည့်ဖို့လိုတယ်တော်တော်ဖြစ်နေတာတွေအများကျွန်တော်တို့လက်ခံပါတယ်ဒီနေ့ခက်ကတော့ကျွန်တော်တို့က multi talent ship မှာရမယ် multi talent ship မှာရမယ်သို့တော့တိတ်ညာနေရင်လည်းကျွန်တော်တို့ကဘာမှလုပ်လို့မရဘူးဒါလေးကိုစဉ်းစားပြေးဖို့ဖြစ်တယ်အဲကျွန်တော် marketing နဲ့ပတ်သက်ရင်အဓိကကျွန်တော်သုံးချက်ပဲပြောပါရဲပထမတစ်ချက်ကြီးကျွန်တော်တို့အနေနဲ့ဘယ်ဟာကျွန်တော်တို့ရဲ့ IT လဲဒါကိုကြည့်ဖို့လို 8020 rule သဘောပေါက်ဖို့လိုတယ်ဒုတိယအချက်အနေနဲ့ကျွန်တော်တို့ကောင်းစွာနားလည်ရမှာကကျွန်တော်တို့အနေနဲ့ marketing က planning ဖြစ်တယ်ဆိုတဲ့အချက်ကိုကောင်းစွာနားလည်သဘောပေါက်ဖို့လိုတယ်နောက်ဆုံးအချက်ကတော့ကျွန်တော်တို့အနေနဲ့ core of focus ကိုကောင်းစွာသဘောပေါက်ဖို့လိုပါတယ်အဲ့တော့လူကြီးမင်းတို့ဒီဟာလေးသုံးခုကိုလူကြီးမင်းတို့လုပ်ငန်းထဲမှာပြန်ပြီးတော့ complete လုပ်ဖို့လိုအဲ့တော့ကျွန်တော်ဆက်ပြီးတော့ဆွေးနွေးတင်တဲ့အကြောင်းအရာကတော့ဒီနေ့မှာကျွန်တော် marketing နဲ့ပတ်သက်ရင်အချက်နှစ်ချက်ကိုကျွန်တော် complete လုပ်ပြီးပြောအဲ့ဒါတော့ nation branding နဲ့ ကျွန်တော်တို့ရဲ့ business branding ဒီနေ့ကျွန်တော်တို့နိုင်ငံမှာ nation branding ကလည်းမဖြစ်မနေလုပ်ဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့တောက်လျှောက်တက်ကူတူတွေမှာလည်းအခုပြောရဲအဲလာမယ့်ကြာရင်လည်းကျွန်တော်မုံရွာတက်ကူတူမှာဒါကိုပြောပါမယ်တော့ဆိုတော့လူငယ်တွေ educated ဖြစ်တဲ့လူငယ်တွေနိုင်ငံမှာရှိတဲ့လူငယ်တွေအားလုံးဟာကိုယ့်နိုင်ငံရဲ့ nation branding ကိုမဖြစ်မနေတီဆောက်ပြီးစောင့်ရဖို့ဟာအရေးကြီးပါအဲ့တော့ nation branding နဲ့ business branding ကကျွန်တော်တို့မတူပါဘူးကျွန်တော်တို့ business branding ဆိုတာကရှင်းရှင်းလေးပဲကျွန်တော်တို့ရဲ့ ကွန်ပီစီကျွန်တော်တို့ရဲ့ဝန်ဆောင်မှုကို brand ဖြစ်အောင်လုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ control ဖြစ်နိုင်တဲ့ area ထဲမှာရှိတယ်။ကိုယ့်ကွန်ပီစီကိုယ့်ဝန်ဆောင်မှုကိုကိုယ်တာဝန်ယူပြီးထုတ်လို့ရတယ်။နိုင်ငံကို brand လုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့ control လုပ်လို့ရတာတွေရှိတယ် control လုပ်လို့မရတာတွေရှိတယ်။ဥပမာတဘာဝဘေးရနေတယ်ဖြစ်လာလို့နိုင်ငံရဲ့ brand ပြတ်သွားတာကိုမရှိနိုင်ဘူးလားရှိတာပေါ့ tsunami တွေဖြစ်တာပေါ့နော်ကျွန်တော်တို့က tsunami တွေဖြစ်တယ်ဆိုတော့ tourism ဘာဖြစ်သွားလဲ။ ကျသွားတယ်ဒါပေမဲ့တဘာဝဘေးအနယ်ထိကြိုက်လာလို့နိုင်ငံရဲ့ brand ကျသွားတာကိုပြန်တက်အောင်လုပ်တာအယမ်းလွယ်တယ်ကျွန်တော်တို့ဘာလို့လို့ရတယ် reconstruction rebuilding ဒါတို့ကျွန်တော်တို့ in နဲ့အားနဲ့လုပ်လို့ရတယ်ဒါပေမဲ့ပြည်တွင်းစစ်ရှိနေလို့နိုင်ငံ brand ထိကြိုက်တာမျိုးဆိုလည်းနည်းနည်းခက်သွားပြီကျွန်တော်ပြုရသဘောပေါက်မယ်ထင်တယ်အဲတဘာဝဘေးအနယ်အကြောင်းလည်း brand ထိကြိုက်သွားတာမျိုးရှိနိုင်တယ်ယောက်ကမတိမငြိမ်မှုတွေဖြစ်လို့လည်း brand ထိကြိုက်သွားတာမျိုးရှိနိုင်တယ် ကျွန်တော်ကရေရှည်ကာလရှည်ပြည်တွင်းစစ်တေဖြစ်နေရင်လည်းပဲ brand ဟာထိခိုက်တယ်။စီးပံခံဝမှုကောင်းမွန်လာရင်လည်း brand ဟာကောင်းမွန်လာတယ်။ဒါဆို nation branding နဲ့ပတ်သက်ရင်ကျွန်တော်တို့ရဲ့ case study ကကျွန်တော်တို့နီးနားနားမှာမဖြစ်မနေ၄လာမှာစင်ကာပူဖြစ်တယ်။အစင်ကာပူရဲ့ nation brand ဟာကမ္ဘာမှာ top 20ထဲမှာပါတယ်ပေါ့နော်။သူက7လေးဖြစ်လိုက်95ဖြစ်လိုက်16ဖြစ်လိုက်။ Asia top arch မှာတော့စင်ကာပူဟာ nation branding number 1ဖြစ်ပါတယ်။ အားရှ s s ာမ yeah. ှာစင်ကာပူရဲ့ nation branding ဟာအဆင့်1ဖြစ်ပါတယ်။သူတက်အားရှာမှာ nation brand မြင့်တာတနိုင်ငံပဲရှိပါတယ်။အဲ့ဒါဘာလဲဆိုတော့ Japan ဖြစ်ပါတယ်။ Japan တနိုင်ငံနဲ့သူတက် nation brand မြင့်။အဲ့တော့စင်ကာပူရဲ့သူ့ရဲ့ nation brand ကိုသူတိဆောက်ထားတဲ့ပုံစံကိုကျွန်တော်เน้นๆလေးလေ့လာကြည့်အောင်။အစင်ကာပူတည်းဥမာဆိုပါဆိုသူ့ရဲ့အဓိကပါတာသံကားကိုရွေးတဲ့အခါမှာစင်ကာပူမှာအဓိကအားဖြင့်ကျွန်တော်တို့လူမျိုး၄မျိုးနေထိုင်ပါတယ်။ကျွန်တော်တို့ Chinese တို့မှာ84% 200ခိုင်တုံးရှိပါတယ်တရုတ်လူမျိုးနောက်ထပ်တို့မလေးလူမျိုးက7.3 300ခိုင်တုံးရှိပါတယ်အိန္ဒိယလူမျိုးကတော့6.0 200ခိုင်တုံးရှိပြီးတော့ကျွန်တော်တို့ဒီ other sport เนาะဒီဥရောပကတော့တို့သိမှာ3.0 300ခိုင်တုံးရှိပါတယ်အဲ့တော့စင်ကူးရဲ့ founding father စင်ကူးနိုင်ငံဝင်ကြီးလီကွမ်ယူဒါအားလုံးသိပါတယ်စင်ကူးရဲ့ founding father လီကွမ်ယူကကျွန်တော်တို့ဒေါအောင်ဆန်းစုကြည်ပြောသလိုပဲเนาะတစ်ချိန်တုန်းကမပြောခဲ့ရတဲ့စင်ကူးဟာအနှစ်20နေရင်မြန်မာနိုင်ငံမှီရမယ်လို့ သူမိခွေးနေမှာခဏခဏပြောခဲ့တဲ့ကောင်းဆောင်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ကောင်းဆောင်တောင်ဆန်းစုကြည်အားလည်းစင်ကူးချစ်ချေခီးစံမှာဗာပြောပါလေတခါလုံးကတုန်လှုပ်သွားနေမဲ့ဇာတ်ခုံမှာပြောပါတယ်ဂျမန်နိုင်ငံအနှစ်90နည်းရင်စင်ကာပူကိုကျော်အမယ်ဟာသဘောကျတယ်ကျွန်တော်တို့ကြည့်ပြီးတော့ Jesus တဲ့မှာအဲ့လူကြီးမင်းတို့ဟာနောက်အနှစ်90နည်းကျွန်တော်တို့ကျော်မယ်ဆိုတာယုံပါသလားယုံအောင်လူငယ်တွေညာလို့အချို့တွေညာမယုံအဲ့ဘာတွေလာပြောနေတာလေ Jesus တဲ့မှာအဲ့ကျွန်တော်ခုနကပြောသလို တော်နေကြအလုပ်လုပ်ပြောစာနေစင်းနေတာဒေါန်ဆန်စုကြီးကိုမိုက်တွေရောက်သွားတယ်။ဒေါန်ဆန်စုကြီးစင်ကာပူမိမယ်လို့ပြောတာလားသူစစ်စင်ကူးမီဒီယာဆီကသူတို့ကောင်းဆောင်အရင်ကတည်းကပြောခဲ့တာ။ဒေါန်ဆန်စုကြီးခတ်မော်သွားပြန်ပြောကျွန်မချော်မယ်လို့ပြောတာ။အာသဘောကျတယ်။ကျွန်တော်တို့တွေဟာခုနကပြောသလိုတေးကြတာတော့နောက်အနည်း20နာရင်စင်ကူးကိုကြောကြောမကြောကြောကျွန်တော်တို့ကကိုယ့်နိုင်ငံတော်ဒီထက်ပိုပြီးတိုးတက်အောင်လုပ်ဖို့လိုပါတယ်။တေးကြတော့စင်ကူးကြောင်အောင်လဲစိုးစားဖို့လိုတယ်။တေးကြတော့နောက်အနည်း20နာရင်အခုလူကြီးတွေတယောက်မှမရှိတော့ဘူး။အကုန်သိကုန်ပြီ။ကျေးဇူးတင်ပါဘူး။ အေ oh, look, son, ma, ာ်အဲ့လိုပြောလို့လူကြီးတွေရောအာဂါရဝပြောတာမဟုတ်ဘူးနော်ကျွန်တော်တို့က followers တွေတာဝန်ပြောတာဒွန်စန်းစုကြီးရေမင်းကြီးချဖို့ပဲတာဝန်ရှိတယ်ဘာလို့ကတော့သူကခေါင်းဆောင်ဖြစ်တဲ့ဆိုတော့ကျွန်တော်တို့လူငယ်တွေအကောင့်တွေဖောက်ပါနောင်အောင်နဲ့20နေလို့ဖြစ်မလာဘူးဆိုရင်ကျွန်တော်တို့ခေါင်းဆောင်မျက်နှာကိုကျွန်တော်တို့အိုးမဲတို့ပါကြားလိမ့်မယ်ဆိုတော့ကျွန်တော်တို့ပြောချင်တာကကျွန်တော်တို့တွေဟာကျွန်တော်တို့ຫນောင်မျိုးဆက်ကိုပိုကောင်းတဲ့ပြည်တော်စုတမရမြန်မာနိုင်ငံတော်ပေးနိုင်ဖို့ဆိုရင်ကျွန်တော်တို့မှာအဖက်ဖက်မှာဒီ concern တွေဖြစ်ဖို့လိုပါတယ်အဲစည်းဝါးရေးနဲ့ဟိုတခါတည်းကကျွန်တော်တို့က business နဲ့ economics လည်းမတူဘူး က <laughs> ျွန်တော်တို့က business ကတော့ရရ business ဆိုတာကိုယ်စီဝါရီကိုကောင်းအောင်လုပ်တာ business ပဲ economic ဆိုတာကစီဝါရီတိုင်းကိုကောင်း industry တကုလုံးတက်အောင်လုပ်တာကျွန်တော်တို့နိုင်ငံမှာ key assessment မှာကျွန်တော်တို့ရဲ့အားနည်းချက်က business တွေတော့ရှိခဲ့တယ် company ကြီးတွေရှိခဲ့တယ်သဘောပေါက်မယ်ထင်တယ်ပေါ့နော်ဒီ company တွေတအူးချင်းအောင်မြင်အောင်ကျွန်တော်လုပ်နိုင်တယ်ဒါမဲ့ကျွန်တော်က bank တွေဌာန်ချင်းအောင်မြင်အောင် hotel တွေတခုချင်းအောင်မြင်အောင် mode industry တကုလုံးအောင်မြင်ဖို့ economic policy ဆိုတာအရေးကြီးပါတယ်ဒါအောင်မျိုးဆက်တွေစဉ်းစားဖို့ဖြစ်ပါကျွန်တော်တို့ကဆိုတော့ခုနပြောသလို singu ဝင်ကြီးတို့ li kwen nu ရဲ့ သူ့နိုင်ငံကိုသူရဲ့ nation branding <speaking> policy <of> မှာသူပထမဆုံးစပြီးဃောင်းခဲတာကဘယ်ဘာသာကိုရုံသုံးဘာသာပြသမ်းမှာလဲပေါ့သူမှာဒီလူမျိုးလေးမျိုးတော့ရှိနေတယ်အတူးသူပုံမှန်အပြင်ပြသမ်းလဲဆိုသူတရုတ်ဘာသာကိုသူပြသမ်းရအောင်ကိစ္စဖြစ်နေဒါပေမဲ့ဝင်းညုံလီခွမ်ယူကဘာဘောပဲသူရွေးချယ်ခဲ့လဲဆိုတော့ english as the main <foreign> language ပရိပတ်ကမဖြစ်အောင်လို့မင်းတို့อ่ะတခုန့်မှမပြသမ်းမှုတဲ့ english စာကိုပဲပါလိုက်လဲရုံသုံးဘာသာ ကြတဲ့နိုင်ငံဒီကနေ့မှာစင်ကာပူဟာအဲ့ဒီအင်္ဂလိပ်ဘာသာ ਉਹ သူရုံးသုံးဘာသာပြကံခင်းနေတာဟာအိနီးရှားနိုင်ငံနေနေဘာလောင်ဖြစ်သွားလဲဆို Competitive Advantage အောင်သူဖြစ်သွားတယ်။အရှင်းအောင်အရှာမှာ Service နဲ့ပတ်သက်ရင်သူ Strong ဖြစ်ဆုံးနိုင်ငံဖြစ်လာတယ်။အလူဂျီမင်းတို့ဒါသူတို့ရဲ့ One of the Nation Branding ကိုသူတို့အရင်ဆုံးပြည်တွင်းမှာသူတို့ဆီလုံးအောင်ဘယ်လိုလုပ်လဲ။နောက်တစ်ခါဝင်းကြီးရုတ်လီကွမ်ကျုက Plan ပေါင်းများစွာ Project ပေါင်းများစွာကိုသူနိုင်ငံကိုတည်ထောင်တဲ့အခါမှာအထုံးပြုပါတယ်။ အဲ့မှာကျွန်တော်2015မှာဆိုရင် intelligent 2015ဆိုပြီးတော့သူတို့ရဲ့ဒီ intelligent 2015မှာတော့ကျွန်တော်တို့က li shun lung kit ကိုရောက်သွားပြီပေါ့နော် li shun lung ကနေပြီးတော့သူတို့အဥဆောင်ပြီလောက်တာဖြစ်တယ်အထူးသဖြင့်စင်ကာပူကိုအဲအိနှိုင်းအိနှိုင်းမှာမြန်နှုန်းမြင့် internet တွေစတဲ့ပါတယ်အဲ့တော့သူကသူ့နိုင်ငံကို i i generation ပြီအောင်လုပ်တာပေါ့ပြီးတော့စင်ကာပူနိုင်ငံရဲ့အမိုက်စွန်ပြမှုစနစ်တွေဒီနေ့စင်ကာပူမှာကျွန်တော်တို့သွားလိုက်ပြီလို့ပြောရင် လမ်းဒီမှာကျွန်တော်တို့ဒီမီးသီတလုံးကျွမ်းတာအောင်တွေ့ရခဲ့ပါတယ်လူကြီးမင်းတို့သဘောပေါက်မထင်ဘူးကျွန်တော်တို့နိုင်ငံမှာလမ်းပေါ်မှာညာဘက်ကိုကြည့်လိုက်ရင်လမ်းမီးဆိုတာလင်းတဲ့မီးဒီဟာကျွန်တော်တို့တော်တော်ကန်ကောင်းတယ်စင်ကူမာကတို့တို့သူများနိုင်ငံကျွန်တော်အထင်ကြီးပြီးပြောနေတာတော့မဟုတ်ဘူးကျွန်တော်တို့ case study လောက်အောင်ပါနော် case study လုပ်နေတာဖြစ်ပါဆင်ကူမာကျွန်တော်ကြည့်တာမီးလုံးတလုံးကျွမ်းတာအောင်မရှိ த တော့ပဲရှိမှယ်ဆိုတော့တော်တော်ရှားတယ်ရထားတွေကအချိန်ရမ်းမှန်တယ်လူတွေက very smart ဖြစ်နေဒါတွေအလုံးဟာစင်ကူနိုင်ငံရဲ့ agency ပေါင်းများစွာဟာနှစ်ပေါင်းများစွာလုခခဲ့ရတာ ချက်ချင်းဖြစ်လာတာမဟုတ်ဘူးကျွန်တော်တို့က nation branding ကိုလုပ်တဲ့အကောင့်ငားနေနဲ့ဖြစ်လာတာမဟုတ်ဘူးဆယ်နေနဲ့ဖြစ်လာတာမဟုတ်နှစ်တို့နှစ်ပေါင်းများစွာတို့နိုင်ငံရဲ့ brand ကိုတည်ဆောက်လာတာဟာဒီကနေ့မှတို့သူပြိုင်မဲ့နိုင်ငံတစ်ခုဖြစ်လာကျွန်တော်တို့လည်းဒီလိုကျွန်တော်တို့လူငယ်တွေမှာဒီစိတ်ရှိရလင်း50နှစ်တော့ကျွန်တော်တို့ဖြစ်မှာမဟုတ်ဘူးဒါပေမဲ့နှစ်နဲ့30နှစ်လောက်အတွင်းမှာတော့ကျွန်တော်တို့နိုင်ငံရဲ့ nation brand ကိုမြင့်အောင် agency အသည်းအသီးအက調査အမှာဖြစ်တယ် agency လို့ပြောတဲ့အတော့အကုန်ပါပါတယ် government agency တွေလည်းပါပါတယ် non government agency တွေလည်းပါပါတယ် အစွားတွေလဲပါပါတယ်ပုဂ္ဂလိကတွေလဲပါပါတယ်လူငယ်တွေလဲပါပါတယ်နော်ကျွန်တော်တို့အားလုံ आ आ းဟာတို့ရဲ့ဒီ nation branding ကိုတို့ဘယ်လိုလုပ်လဲသူအာသာရအာသာရအောင်လုပ်တာဖြစ်တယ်ဥပမာကျွန်တော်တို့နယူးဇီလန်လိုနိုင်ငံမျိုးဆိုရင်တို့အာသာတာကသဘာဝအာသာတယ်ဆိုတော့တို့ရဲ့ slogan သူတုံးတာ100% pure new zealand ဆိုတော့ nature ပေါ့ nature ကို ठी ပြကျွန်တော်ဒီကနေ့ပုဂံပုဂံဒီကျွန်တော်တို့ကခုနပြောတဲ့ all heritage ကိုဝင်မီလို့ပြောရင် ကျွန်တော်တို့က gateway to asia ပ like, so as well as so ြောမလား like for example ပုဂံနေဝင်ပြီးတော့အာရှရဲ့ယဉ်ကျေးမှုဝင်လို့ရတယ်စသဖြင့်ကျွန်တော်တို့မှ country ရဲ့ brand ကိုတွားမဲ့ strategy တော့ရှိလို့ရတယ် strategy တော့ရှိလို့ရတယ်ဥပမာကျွန်တော်တို့ Thailand Thailand ကသူ့ရဲ့ country ကို amazing thailand thailand very colorful ဖ so ြစ th ်တ so ာပေါ့ပြင်သူ့မှာ service တဲ့ကောင်းတယ်နေရာဒေသမျိုးစုံတွေရှိတယ်ကျွန်တော်တို့က thai နဲ့တော့နည်းနည်းဆင်တယ်မြန်မာ amazing thailand တို့ဒီလိုမျိုး100% pure new zealand တို့ Singapore တွေလုံးလုံးမရခဲ့ဘူး စင်ကာပူလဲစဉ်းစားရပါပဲဒါမဲ့100% pure စင်ကာပူဆိုတော့တူမှာဘာမှမရှိတဲ့ကိစ္စအောင်ဆိုတော့သူ့နိုင်ငံရဲ့ nation brand ကိုသူစဉ်းစားတဲ့အခါမှာသူကဘာလို့ဆောင်ရွက်လဲဆိုတော့စင်ကုရဲ့ model က garden city model ဖြစ်ပါ Garden city model ဆိုတော့သူက garden နေရာလေသူ garden တွေက man made garden တွေတဘာဝ garden တွေတော့မဟုတ်ဘူးဒါမဲ့စင်ကာပူဒီဒီ garden city model ကိုကောင်းစွာအကောင်အထည်ဖော်ဆောင်နိုင်တဲ့အခါမှာ ကျွန်တော်တို့ဒီကနေ့ပကံက World Heritage List ကိုကျွန်တော်တို့ဝင်တယ်စင်ကူးနိုင်ငံရဲ့ Singapore Botanic Gardens စီ2015ခုနှစ်ထဲကကျွန်တော်တို့ဂျာနီနိုင်ငံဘောမျိုးမှာတဘာဝယဉ်ကျေးမှုအမွေနှင့်ဒီတဘာဝဒီသမိုင်းဒီအမွေနှင့်စင်ကပယဉ်ကျေးမှုအမွေနှင့်စင်ကိုဝင်ခဲ့တာဖြစ်ပါတယ်မနေ့ကနေ့ထဲကဝင်လဲဆိုတော့2015ထဲကဝင်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာအခုချိန်ကြီးယဉ်ကျေးမှုအမွေနှင့်စင်ဝင်တာ2မျိုးပဲရှိပါအ2နေရာပဲရှိပါသေးတယ်เนาะကျွန်တော်တို့ တက္ကူကတော့ပြူဖြစ်ပါတယ်ဒုတိယကတော့ပကံဖြစ်ပါတယ်စင်ကာပူလိုနိုင်ငံမျိုးမှာတောင်တက္ကူက2005တွေရရှိပါတယ်တခြားနိုင်ငံတွေမှာတော့ကျွန်တော်တို့ထက်များတဲ့နိုင်ငံတွေများစွာရှိပါတယ်အရှေ့တောင်အာရှမှာဒါကြောင့် nation branding မလဲလူငယ်တွေအားရှေ့ဆက်ပြီးတော့ကမ္ဘာအသိမှတ်ပြုတဲ့နေရာတွေလဲဆက်လုလာလို့ပါပဲအစကွေးရဲ့ nation branding မှာစင်ပူသီးစနစ်တကျဒီ botan garden တည်ဆောက်ခဲ့တဲ့အ दौरान 2005မှာသူတို့ကကမ္ဘာရင်ကျမှုအမြင့်ဆုံးဝင်ခဲ့တယ်နောက်ကသူတို့ရဲ့ marketing strategy တွေကတော့ကမ္ဘာပထမအဦးဆုံး night safari သင်ကွာစားလို့ပါတယ်ညဘက်မှာ सफारी အဲတော့ဒီမှာ animal bond 250000လောက်ရှိပြီးတော့မျိုးစိတ်ပေါင်း130လောက်ရှိပါတယ် visitor bond 1.1 million လာပါတယ်ကျွန်တော်တို့နိုင်ငံနဲ့လှုပ်လို့ရပါတယ်နေပြီတော့မှာ night safari လေးပါလေးလှုပ်ပါလာနော်နေရာတွေလည်းအများကြီးရှိတာပဲနော်ရန်ကုန်မှာလည်းလှုပ်လို့ရတယ်မိုးရင်းဆိုရင်ကျွန်တော်တို့က vinex နဲ့တောင်နည်းနည်းဆင်ဆင်ပဲနော်လှည့်တွေပါလေးသွားလို့ရတယ်အဲတော့လှုပ်လိုက်ပါလားကျွန်တော်တို့က amazon ရန်ကုန် vinex အဲကျွန်တော်ခုနပြောသလို night market ဒါလေးလဲကျွန်တော်တို့ကအကောင့်ထဲဖော်ဖို့ကောင်းကောင်း night market ဆိုတာညဈေးဆိုတာ tourists တွေကိုဆွဲဆောင်နိုင်တဲ့ညဈေးဓာတိလဲကျွန်တော်တို့ကအများကြီးဆောင်ရွက်ဖို့လုပ်ပါရတယ်။နောက်တစ်ခါဆင်ဘူတီဖြော်ပြေးနေတဲ့ပတ်သက်ရင်လေအရှင်းဆောင်အာရှမှာပထမအဦးဆုံး universal studio ကိုသူတည်တည်ဆောက်နိုင်ပါတယ်။ဒီထက်အပြင်သူရဲ့ marketing ကိုသူလုပ်တဲ့အခါမှာဒီကမ္ဘာမှာနာမည်ကြီးတဲ့ brand တွေနဲ့သူဒီ contract လုပ်တယ်။သူ့နိုင်ငံကိုအဲ့နာမည်ကြီးတဲ့ brand တွေရောက်အောင်လုပ်တယ်။အထူးသဖြင့်သူအဓိကလုပ်နေတာ formula 1 formula 1ဆိုတာလူကြီးမျိုးကအားလုံးသိတဲ့ဒါဒီကမ္ဘာလုံးကသိတဲ့ brand being formula 1ကားပြိုင်ပွဲဆိုရင်ဒီကမ္ဘာလုံးมาအသံပေါင်းများစွာလဲစောင့်ကြည့်နေသူလို formula 1ကားပြိုင်ပွဲကို live ပြီးတော့တကယ်ကြည့်တဲ့လူတွေလည်းအများများရတယ် tourist တွေဆိုတော့သူဒီ formula 1ရဲ့ night race လို့ခေါ်ပါတယ်ကျွန်တော်တို့ကညဘက်ညဘက်ကားမောင်းပြိုင်ပွဲဒေါသူစင်ကာပူမှာအောင်မြင်စွာလုပ်နိုင်တယ်ဆိုတော့သူရဲ့ဒီ marina bay လို့ပါတော့ဒီစင်္ကာပူရဲ့ညမြင်ကြည့်တဲ့ figures တွေနဲ့တွဲပြီးတော့ကမ္ဘာစင်္ကာပူကိုကောင်းကောင်းသိသွားတယ်ဒီမကြသေးမြာလဲကျွန်တော်ပထမဦးဆုံးဒီ Donatran နဲ့မြောက်ကိုရီးယားခေါင်းဆောင်တွေ့တာလေစကူမာဝဲတွေ့တာသူစပွန်ဆာပေးလိုက်တဲ့သူပြန်ရတဲ့အကျိုးမြတ်ကအများကြီးရတယ်နော်ကျွန်တော်တို့ဒါကြောင့် Nation Branding မှာ Policy Makers များဟာကိုယ်ရည် Nation Brand ကိုတက်လာအောင်လုပ်တဲ့အခါမှာအသိဉာဏ်မြင့်မားပြီးတော့မှကျွန်တော်တို့ဟာကြိုပြီးတွေးနိုင်မှုလို့ရတယ်။ခေါင်းဆောင်ဆိုတာကြိုတွေးဖို့လို့ရတယ်ပို့တွေးဖို့လို့ပါပဲဒီခါနေကြ။အဲဒီပွဲကိုကိုယ်လိုင်ကလက်ခံကျင်းပလိုက်တဲ့အခါကုန်ကြမ်းဈေးတခုနဲ့တွက်လို့မရဘူး။ဒီပွဲကိုကျွန်တော်တို့လက်ခံကျင်းပလိုက်တဲ့ကုန်ကြမ်းဈေးရှိသူရတဲ့အကျိုးမြတ်ကတခါတည်းပုံများနေတယ်။ပုံများနေရင်ကုန်ကြမ်းဈေးကိုမတက်နိုင်အောင်ကြံဖန်ပြီးလုပ်ရပါလေ။ မီးရီမတပြိမ့်နိုင်ပင်းနိုင်အောင်လှုပ်ရလိမ့်မယ်ဘာဖြစ်လို့လဲမပင်းနိုင်လို့မလုပ်ဘူးဆိုကျွန်တော်တို့ဘယ်တော့မှလုပ်လို့မရဘူးဆိုတော့စင်ခုဒီဒါအပြင်သူ့ရဲ့ soft power ကိုလည်းသူကောင်းစွာတည်ဆောက်နိုင်ပါတယ်ခဏလေးပါနော်

every year now, and I think it's about time we we'll met my beautiful girlfriend. Hi there. Where you going yet Where you going yet March. Oh, I did it. dating for over a year now and i think it's about time mm hmm. to meet my beautiful girlfriend. <laughs> what about us taking some adventures? အချိန်အောင်ကျွန်တော်မပြတော့ဘူးဒါတော့ကျွန်တော်တို့ရုပ်ရှင်ပြကြတယ်အဲ့ဒါပါလဲဆိုတော့သူ single ရဲ့အဲလူချင်းတို့ဒီ youtube မှာကြည့်လို့ရတယ် crazy rich asians <laughs> ကြည့်ဖို့မဲ့ထင်တယ် crazy rich asians ကနာမည်ကြီးတဲ့ရုပ်ရှင် single ရဲ့ရုပ်ရှင်ကားဖြစ်တယ်အဲ crazy rich asians မှာကျွန်တော်တို့ဒီ singapore တကယ် sinsui singapore ဘာလ to ို့ကျော်ဝချမ်းတာလဲဆိုတော့သူတို့ကဘာကို soft power အနေနဲ့ပေါ့နော်ရုပ်ရှင်အနေနဲ့သူတို့ဒီ film making နဲ့လုပ်နိုင်တယ်အဲကျွန်တော်တို့ခုနကပြောသလိုဟိုဒီလောက်ဆိုရင်တော့ singapore case study ကိုကျွန်တော်တို့နည်းနည်းလေးအစဉ်ပြေးမလို့ထင်တယ်ဒါပေမဲ့ဒီတဲမှာအရေးကြီးဆုံး case ကတော့ကျွန်တော်တို့ government ဖြစ်ပါတယ် government's role in nation branding government ရဲ့ role ကလည်း nation branding မှာအလွန်အရေးကြီးပါတယ် အဲ့တော့သူတို့ပြအစိုးရကိုအဥဆောင်နေတဲ့သူကနိုင်ငံရဲ့ nation brand ကိုများစွာတက်စေပါတယ်။အဲ့တော့ကျွန်တော်တို့အားလုံးတည်တဲ့အချိန်ဆေဘူးနိုင်ငံရဲ့ဝန်ကြီးချုပ်လီခွမ်နျူလီခွမ်နျူလို့ပြောရင်ကဘာပေါ်မှာသူ့ရဲ့နိုင်ငံရေးဩဇာဟာအလွန်မြင့်မားတဲ့။အလီခွမ်နျူရဲ့ personal branding ကိုသူ့ရဲ့ nation branding နဲ့ကိုသူသည်အထောက်အကူပြုပါတယ်။ကျွန်တော်တို့နိုင်ငံမှာဒီနေ့ဒေါန်ဆန်းစုကြည်ဒေါန်ဆန်းစုကြည်ရလာတဲ့အချိန်မှာမြန်မာရဲ့ nation brand ဟာကဘာမှာအလွန်တက်လာပါတယ်။အလွန်တက်လာပါတယ်။ အတိအကျလွန်ခဲ့တဲ့3နှစ်ခါဆိုပိုအများကြီးတက်ပါလာအခုအချိန်တွေကလဲကျွန်တော်တို့အားလုံးတည်တဲ့အတိုင်းကျွန်တော်တို့ control လုပ်လို့မရတဲ့ကိစ္စရတရားလဲရှိနေတဲ့အတွေ့ကျွန်တော်တို့က directional striker တော့ဖြစ်ပါတယ် Don Sensei ကိုယ်တိုင်ကလဲသူ့ရဲ့ personal branding ကိုစတင်ပြီးတော့မှ nation branding ကိုလှုပ်ပေးနေရတဲ့ကိစ္စကြီးလဲများစွာရှိပါတယ်ဒီအတွက်လဲကျွန်တော်တို့ကကျွန်တော်ရဲ့ခေါင်းဆောင်ကိုအငြင်းတန်းလေးစားပါတယ်အဲ့ကျွန်တော် Don Sensei တို့ခေါင်းဆောင်မျိုးရှိတဲ့အချိန်တွေမျိုးမှာတော့ကျွန်တော်နိုင်ငံရဲ့ nation brand ကိုကောင်းအောင်မလုပ်နိုင်မှုဆိုရင်တော့ကျွန်တော်တို့မလွဲတော့ဘူးဆိုတော့ဒီ အစိုးရဘက်ကဥစားအောင်တဲ့သူတွေနိုင်ငံကိုဥစားအောင်တဲ့သူတွေကလည်း nation brand မှာ liability effect ဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ခုနပြောသလိုမြန်မာအတွက်ရောဘယ်လိုလုပ်လို့ရမလဲ။ကျွန်တော်တို့မှမကြသီးမရပဲကျွန်တော်တို့ရဲ့ဝန်သားစီအချက်ကပုဂံဒီ UNESCO ရဲ့ရှေးဟောင်း유네스코ရဲ့အမွေအနှစ်သယဉ်ကိုဝင်ခဲ့ပါဗါတယ်။အဲ့လိုဝင်ခဲ့တဲ့အချိန်မှာကျွန်တော်တို့အားလုံးသိတဲ့အတိုင်းအကြောင်းကြောင်းတော့အခြေအနေတွေကြောင့်ကျွန်တော်တို့နိုင်ငံရဲ့ tourism ကကျနေတာ။ကျနေတဲ့အချိန်မှာပုဂံကဒီလိုပြန်ဝင်လိုက်တဲ့အတွက်ကျွန်တော်တို့လည်းအသက်ရွှေချောင်းသွားတယ်။အခုဆိုပုဂံမှာဟိုတယ်တွေပြည့်နေပြီ။ က <laughs> <laughs> ျေးရည်လို့ကျွန်တော်တို့ကသွားကြည့်တော့ tourist dealer ဆိုတော့မြန်မာတွေ။ဘာပြောလို့လဲဆိုတော့ Facebook မှာဓာတ်ပုံရိုက်ဖို့ဒါဘာမှပြပြကြိုးစားပါတယ်။ဘာပြောလို့လဲဆိုတော့ကိုယ့်မြန်မာလေဒါသတင်းဝင်သွားတော့ထပ်ပြောင်းပြီးတော့သွားတယ်။ဒါပေမဲ့မကြမိအများကြီးလာတော့မယ်။အခုလည်းရောင်းနေပါပဲ။ဘာလို့လဲဆိုတော့ကျွန်တော်တို့ကအထူးသဖြင့်ကျွန်တော်တို့မှจ์သွားတာဥရောပတိုးတွေจ์သွားတာပေါ့နော်။ Europe tour တွေจ์ပါ။ဒါပေမဲ့အဲ့ဒီဥရောပဘက်ကအဖွဲ့တွေကဒီလိုကမ္ဘာရှိအောင်ရင်ချင်မှုအမွေနေစင်ဝင်သွားရင်ไลလေတဲ့အဖွဲ့တွေရှိတယ်။ တို့အဆင်းကိုတွေ့တာဒီဆင်းဝင်ပြီဆိုတာနဲ့ကဘာနဲ့တောင်ဆိုင်သွားပြီဆိုရင်ဒါကိုကျွန်တော်လိုက်လည်လာလိုက်လည်လာတဲ့အခေါ်ရှင်ရှိတာဖြစ်တဲ့အတော့ကျွန်တော်တူရီဇင်ကတော့အများကြီးတက်လာတယ်တက်လာပြီဆိုကျွန်တော်တို့ဘာလီလုံးလို့ရမလဲအဲ့လိုတက်လာတဲ့အချိန်မှာကျွန်တော်တို့ဟိုတယ်တွေလုံလောက်မလုံလောက်ဘူး service တွေမကောင်းဘူးဆိုရင်ပို့ဆိုးသွားလိမ့်မယ်ကျွန်တော်တို့ကဒါတွေလဲကျွန်တော်တို့နိုင်ငံဟာပြင်ဆင်ထားဖို့လွယ်ပါဘူးအဲ့တော့မင်းပြောနေတာတွေဖိတ်ကောင်းတာပဲမေယာအဲ့ဒါကြီးငါတို့အတွက်အရန်ဝေးတယ်နော်မတော်နိုင်ငံကမင်းသိတဲ့အတိုင်းပဲအချိန်တွေရရှိတာပဲငါတို့ကနောက်ကျနေပြီဘာမှလုံးလို့မရတော့ဘူးမျိုးစုံပြောကြ မပူပ so, like ါနဲ့လူကြီးမင်းတို့အဲ့လိုလိုနောက်ကျနေပြီလို့ပြောတဲ့သူတွေအွံကျွန်တော်မှ strategy ရှိပါတယ်လင်းတန်းညုံပြင်ဆင်ထားတဲ့မဟာပြူဟာဖြစ်ပါတယ်နိုင်ငံအတွက်လင်းတန်းညုံအချိန်ကုန်ခံပြီးပြင်ဆင်ထားတာပါအဲ့ဒီမဟာပြူဟာတော့ကျွန်တော်တို့တို့တွေကိုဘယ်လိုလိုက်မလဲဆိုတော့ဒန်ဒန်ကျွန်တော်တို့ဒီလိုလိုက်မှာဖြစ်ပါဆိုတော့ကျွန်တော်တို့레이ဖြစ်နေဘာဖြစ်မလဲဘိန်းတက်ပြီးဒုံးရတာမှာပေါ့ဗျဟုတ်တယ်မလားကျွန်တော်နောက်ကျတယ်မတတ်နိုင်ဘူးအာပေးကြတာတွေကြီးပဲထိုင်နေလို့ဘယ်လို့မှမဖြစ်ဘူး အားဘယ်သူတွေပါလို့ခဲ့တာမှန်တယ်အဲ့ဒါနေလုတ်ခဲ့တာထိုင်ပြောလို့တို့ရောထိုင်စဲနေုံနဲ့ကျွန်တော်တို့နိုင်ငံတိုးတက်လာလို့ကျွန်တော်တို့ထိုင်စဲနေပြီအလွန်ရဲတဲ့သဘောပေါက်တယ်ကျွန်တော်တို့ထိုင်စဲနေုံနဲ့မတိုးတက်လာဘူးမတိုးတက်လာဘူးဆိုရင်အရေးကြီးတာတော့ကိုလူကြီးဖြစ်လာရင်နောက်ကကလေးတွေကကျွန်တော်တို့မစိအောင်တော့လောက်ရလိမ့်မယ်နောက်ကကလေးတွေကကျွန်တော်တို့မစိအောင်ကျွန်တော်တို့လူကြီးဖြစ်လာမှအဘလင်းပိုင်းညွန်းတို့ကြောင့်ငါတို့ဒီလိုဖြစ်တယ်လို့အပြောမခံနိုင်ဆိုရင်ကျွန်တော်တို့လူကြီးမက်တို့အဘရယ်ရောက်သွားရင်အဘဆိုတာအတက်ကိုပြောတာနော် Facebook အားလုံး live နေနေရဲเนาะဒီမိုကရေစီကိရောက်တော့နည်းနည်းတော့ပြောရဲဆိုရတော့ရှိလာပါလေ။သူကပြောတဲ့သူကိုဖမ်းတဲ့ခင်မဟုတ်တော့သူကစီစဉ်တဲ့သူကိုဖမ်းတဲ့ကပြတ်သွားပြီ။ဆိုတော့ဒါ PSA ဆိုတော့ဆရာအင်အားကလည်းတောက်တယ်เนาะရုံချင်းတဲ့တရားသူကြီးကဒီဆရာတွေမခွန်နိုင်။ဆိုတော့တရားသူကြီးဒီဆရာတွေအားလုံးခေါ်လိုက်ရင်သူတော်တော်တိုက်ပတ်သွားမှာဟောပြောပွဲလုပ်နေတာနဲ့တည်းတရားရုံမှာဆိုတော့ကျွန်တော်တို့တွေကခုနကပြောသလိုလူချင်းမနှောက်မှာလူငယ်တွေမှာပြင်ဆင်ထားဖို့လုပ်ရတယ်။ negative ကို positive ပြောင်းလာလဲ marketing နဲ့တစ်ခါတလေကျရင် haters တွေကိုရောင်းလို့ရတယ်เนาะ 요즘에타옥했는데도왜세요하는지알아?뭐하고는.가봐보면헤이터스들이꼭못타옥하는들이야온낡은서보통이야도널드트럼프.도널드트랙가도도면면메리야힐러리메리야도라노.대생도야또빠빠세세세게들이야근데이래도널드트랙은떠나고가나.아메리카နိုင်ငံ의대마이마.누구타옥하면도도내네담다아ဖြစ်တယ်နော်.이내의체인들이또နိုင်ငံ내마두타옥하면야라.못야더라도.꼭담다딱요하고နိုင်ငံ가နိုင်ငံ대마들이꼭못타옥한다.별로칸사아칸. ဟုတ်ကောင်နိုင်ငံတကာငါ့ကိုမထောက်ခံလို့အပြင်းအထောက်ခံသလားဆိုတော့ကဘာလုံးနဲ့ပတ်ပြီးရံဖြစ်တယ်ဒါပေမဲ့ तू အအောင်မြင်လားမအောင်မြင်လားလူချင်းမျိုးသိတယ် results မကြသေးမီကပဲအမေရိကရဲ့ unemployment rate ကိုအမေရိကမှာအနိုင်ဆုံးရှော့ချနိုင်တယ် unemployment rate ကို तू ရှော့တာအလုံးလက်မဲ့တော့အနိုင်ဆုံးပြအောင်ရှော့နိုင်တယ်နော်အဲ့ဒါဒီသမရ၈၀လောက်အထွန်းမှာ तू तू ဒီအနိုင်ဆုံးပဲသူရဲ့ strategy ကတုံးခုနဲ့လုပ်တဲ့တက်ကဘာလဲဆိုတော့ task cut တယ်အခုနေရှော့တယ် အခွန်လျှော့လို့အခွန်လျော့သွားလားဆိုတော့မလျော့ဘူးအခွန်လျှော့လိုက်လို့အခွန်ပိုရတယ်တော့နိုင်ငံမှာသဘောပေါက်မလားမသိဘူးလူချင်းမလို့အခွန်အရမ်းများရင်အခွန်ရှောင်တယ်လေသဘောပေါက်လားမသိဘူးအခွန်ကတက်တော့တက်တာဖြစ်တဲ့အခွန်ရဲ့ policy ကနှမျိုးပဲရှိရဲ့ဘေးချင်ရမယ်ပေးနိုင်ရမယ်ပေးချင်တယ်ပေးနိုင်တယ်ပမာဏလောက်ကိုလျှော့လိုက်ရင်လူတိုင်းကတရားဝင်လောက်ချင်တယ်စီးပွားရေးလှုပ်တဲ့ကိစ္စမှာဆိုတော့အခွန်နေတော့စီးပွားရေးသမားဖြစ်တဲ့နားလေအခွန်ဒီမာချင်တော့ထိုင်ပိုးဆောင်မယ်အခွန်လျှော့လိုက်တာအခွန်နေလည်းပိုရတယ်စီးပွားရေးလည်းအဆင်ပြေတယ် เนี่ยတစ်တူပါလို့လဲ task ကလို့တဲ့ဒုတိယတစ်ချက်ကတော့ deregulation စီးပွားရေးသမားဖြစ်တဲ့အတွက်စီးပွားရေးသမားတွေအတွက်လဲဝင်တော့ဝင်ဖို့ဖြစ်တယ်နိုင်ငံမှာလည်းအကျိုးမရှိဘူးအစိုးရမှာလည်းအကျိုးမရှိတဲ့ regulation တွေကိုလျှော့ပေးတယ်တတိယတစ်ချက်ကတော့ကဘာတော့နည်းနည်းဝေဖန်မှုရှိတယ်အဲ့ဒါဘာလဲဆိုတော့ American အဓိကဝါဒဆိုတော့တရုတ်မှာထုတ်နေတဲ့စက်ရုံတွေကို American ရွှေ့ခိုင်းနေရှင်းရှင်းလေးပဲတရုတ်မှာထုတ်တဲ့စက်ရုံတွေ American ကိုရွှေ့ကြတဲ့က American မှာအလုပ်သမားတွေအလုပ်ထပ်ရပြီဗောကျွန်တော်တို့อ่ะ so this strategy เนี่ยသူလုပ်တယ်ပြောရရင် negative ကို positive ပြောင်းနိုင်မှုလုပ်တယ် တို့ကျွန်တော်ဆိုရင်ကျွန်တော်ဖေဘုတ်မှာ throw ကြာလာတော့ကျွန်တော် throw ရတာသဘောကျလာ marketing ဖြစ်လာဘာဖြစ်လို့ကိုယ်စာအုပ်ထွက်စာအုပ်ကိုမแชร์ဘူးလေစာအုပ်ကို throw ထား share လိုက်တော့ရောင်းအားตัดသွား Facebook မှာลาเมย์စိုင်းတွေမှာลาเมย์တော့ကျွန်တော် research လုပ်ထားတယ်စာအုပ်ကိုลาเมย์ดาไอ้ throw ထားတဲ့ပုံလေးပြပြီးลาเมย์ဒီစာအုပ်ရှိလားကိုတင်တာနဲ့จอญ่าแชร์တာเนี่ยလူရဲ့သဘောကလင်းသား यूं កောင်းပါလေလို့ပြောဘယ်သူอ่ะแชร์มาတာဟုတ်တယ်မလားကျွန်တော်တပည့်တွေမှာမဟုတ်တဲ့ကိစ္စอ่ะ လင်းတိုင်းညွတ်ဒါလေးမကောက်ဘူးလို့ပြောနေနေမျက်လုံးပြူးသွားတာဟောအဲကျွန်တော်ခုနပြောသလိုကျွန်တော်မနေတာထ ్రో တဲ့ဝင်ဝင်ကြည့်တယ်ကို့မထ ్రో တဲ့နေဆိုစားမဝင်အိတ်မပြောဘူးမနဲ့ကပဲကြည့်လာတယ်အားတွေးလိုက်တယ်တိတ်ကိုတေ FA လို့ကြည်ပဲအော်မနေပါနဲ့တဲ့တင်းကလည်းနေနေတော့နမ့်ပြီးပါတဲ့ပုံအညွတ်ဟောမဆိုးပါဘူးကို့သတိရသေးတာဟိုတနေ့ကကြည့်လိုက်တဲ့ပုံလေးကဒါလေးကတတော်သဘောကျတယ်ဘယ်တော့မဆိုးသူများရဲ့အထက်မှာပဲနေချင်းတော့လင်းတိုင်းညွတ်ကြောင်းတက်စင်ငယ်ဘဝ Jesus တ so, ော်ပါဘူးဆ <laughs> so, ိုတော့ကျွန်တော်ဟိုအဲ့လာကြည့်ဒါအစိတ်ဆိုးစရာအကြောင်းတချောင်းမှမရှိဘူးသူပုံကြည့်လိုက်ကိုယ့်ရဲ့ marketing message ဖြစ်တဲ့ see you at the top ကိုအပြည့်အဝကိုစားပြရကိုကအများအားအထက်မှာပဲနေရဆိုတော့ကိုယ့်ရဲ့ marketing message ကို တို့ကကျတော့မုံတာလေဟုတ်ချင်မှာဟုတ်တာတစ်ခါတလေကြတော့လေဒီလိုပဲနောက်တာပေါ့နော်ဒီလိုနောက်တဲ့သူကကျွန်တော်တို့စီမှာများတယ်ဘေးအကုံခံပြီးတော့ marketing လုပ်ပေးဆိုရင်ကျွန်တော်က ුණ ပြောတို့လိုကိုကိုချစ်တဲ့သူကကို့အချိမင်းဆောင်မကြည့်ဘူးနော်ဟဲ့လူချင်းမင်းတို့မုံနေသူကအချိမင်းဆောင်ကြည့်တယ်နော်မင်းကလေးတွေကိုအင်ကြီးဝတ်တာအစင်ပြေလားမပြေလားသိချင်ရင်ကိုနဲ့မတည့်တဲ့ကောင်မလေးကိုမေးလို့ရတယ်။သူကတစ်ချိန်လုံးကိုဆောင်ကြည့်နေတာအမနဲ့ကျောင်းလာတာနဲ့ဟဲ့ကောင်မကြီးဟဲမထော်မနိုင်ဝတ်လာတယ်။ဘာရောင်ကြီး ကျွန်တော်ဖန်တွေကကျွန်တော်မှာလေကျွန်တော်ဖန်တော့ရှိပ <laughs> ါကျွန်တော်ဖန်တွေကကျွန်တော် page ကို24နာရီမကြည့်ဘူးကျွန်တော်စာအုပ်ထွက်တာတို့တခါတည်းတနာညလောက်နေမှာတည်တာကျွန်တော်မကြိုက်တဲ့လူတွေကအချိန်မကြည့်နေတာဘယ်လိုလုပ်သိလဲဆိုတော့ဆာလုံးပေါင်းလင်းတလုံးမာပြီ Facebook ကိုတင်လိုက်ရင်ဟာငါဆာလုံးပေါင်းမာနေပြီ S <laughs> change ရတဲ့အ мян ဖြတ်လိုက်ပြီဘယ်တော့က screenshot တွေ yay တော်လဲမသိဘူးခဏနေတော့အဲ့မီမီပေးချိန်မှာတက်တလောက်တော့နားမလဲဘူးလား ကျွန်တော်ကကျွန်တော်ပြင်သက်တယ်အရောကျွန်တော်ကအဲဆောက်ကြင်ကြတယ်ကျွန်တော်မမົ້າဘူးသဘောပေါက်တယ်ဒါခါကျတော့ typing error ရှိတယ်သို့တော့ကျွန်တော်ကဒါဒီဒေါသဒေါသပြောတာမဟုတ်ကျွန်တော်က apply လုပ်တာကိုပြောတာအဲ့ဒါအပြန့်သွားတဲ့ခါသူတို့ share လိုက်တဲ့ခါကိုစာဦးအသိအဖုံးကပါသွားတယ် share ရတဲ့အစင်းကိုကြီးလိုက်တဲ့ခါပန်းနဲ့ CP share တော့3တော့မဟုတ်ဘူးဟာနင်းနင်းနောမာကတ်တင်းမို့အဲ့ပန်းနဲ့ CP အဲ့တလောက် share ပို့တော့ကိုပါတက်ကို boost တော့ရင်ဒေါ်လာ6000လောက်ကုန်မှာ အဲ့တ oh, ော့တော့တတ်တာလေဖန်နမားကတ်တင်းဘတ်ဂျက်ကဒေါ်တော်တတ်တာသွားတာဒေါ်လာ6000လားဟိုပြီးတော့ဒီလိုဟာမျိုးပြတ်သွားတာလေကျွန်တော်တို့ဘာအဖန်မှမရှိဘူးအဲ့ဆိုကျွန်တော်ဥပဒေရအေးအေးယူစီရာကိစ္စလေဘာမှမပါသလိုလူသူကကျွန်တော်ဝေဖန်ကြကိစ္စလေမပါဘူးဘောနော်အဲ့ဒီနှစ်ချက်ပါလာရင်တော့ဓာပြေရှင်းရတာပေါ့ whole hotel อะจังหวะมาตั้วริสกาไม้เนี่ยม้วนก็ได้แท้ดาเลยเนนเนมินเนี่ยมิ้งขวาเยอะตะบอดปောက်ไม่แท้แท้เนนเนมินก็ပြောเนี่ยเนี่ยม้วนก็มามิ้งขวาเยอะတယ်ဆိုတော့วายပြောပြောจ้ะเลต้ย่อแล้วหลบไปอย่างนี้เนาะมิ้งขวาเยอะก็ม้วนก็ได้บโลแท้มาเลยกูก็เลยสกาก็ပြောมาเงี้ยมาดาบ่ญาเอ้ออะโชว์จ้ะอะเราจังหวะตั้วไปดอดาถอดโหลไม่อยากอะเราก็เนาะเนนเนมินไม่เข้ามิ้งขวาเนี่ยเนนเนมินมาได้เกษတ်เอาตะรินษาရှင်นี่มาขอรู้ไม่อยาก စရလုံးတော့ကအမားတွေရောရှိမှာပဲခဏခဏမားမှာလူချင်းမင်းကဘာပြောလဲ on the high stage ရောက်လာရင်လူချင်းမင်းမားအောင်စောင့်ကြည့်မဲ့သူတွေများလာတာပျော်ရမယ်ကိုကဘာမှမဟုတ်ရင်ကိုကဘာမှမဆောင်ကြည့်ဘူးနော်မားလာရင်တည်းကိုကဘယ်တော့မှအပြစ်မတင်နဲ့အမားအကြီးတွေတော့မမားမိစေနဲ့ဘုရားဘာသာရေးဆိုပြန်ဆန္ဒပြရကံပဲရှိတယ်။ကျန်တာတွေကကျွန်တော်တို့ကမားမှာပဲမားရင်ပဲလုပ်မယ် corrective လုပ်မယ်ပြီးရင်ကို့ကိုမားရင်ဝေဖန်တဲ့သူတွေကိုဒေါသမထွက်ပါနဲ့ negative ကို positive ပြောင်းပြပါကိုရဲ့ marketing ဖြစ်အောင်ချပါလူချင်းမင်းရဲ့ business နဲ့လူကြီးမင်းရဲ့ personal branding ရအောင်မြင်မှုလူကြီးမင်းကနှစ်များစွာထိနိုင်မှာဖြစ်ပါကာလရှည်ကြာစွာထိအောင်မြင်မှုကလွယ်တယ်เนาะကျွန်တော်တို့ကအောင်မြင်မှုကလွယ်တယ်เนาะပြုတ်ကြဖို့ကအရန်ခတ်တယ်ပြီးရင်မြင်းအနေနဲ့ပြုတ်ကြနိုင်မှု chance တော့အရန်များတယ်เนาะအဲ့တော့ long term မှာ strategy က generally တော့သုံးလို့မရဘူး supporter တွေကြီးပဲအားပြုလို့မရဘူးဘာလို့လဲပြုရမလဲ haters တွေကိုလည်းအသုံးပြုရကိုယ်မုန်းတဲ့သူတွေကိုရောင်းပါတယ်၂၀ရာစုရဲ့ marketing strategy ကို brand ကိုမုံနေတဲ့သူတွေကိုရောင်းနိုင်အောင်ကြိုးစားပါအဲ့လိုပြောလို့ချစ်တဲ့သူတွေကိုဂယုမဆိုင်နဲ့လို့ပြောတာမဟုတ်ဘူးเนาะချစ်တဲ့သူတွေကြတော့မရောင်းတော့ချစ်တဲ့သူတွေကမရောင်းမဲနဲ့လဲဝယ်မှာပဲချစ်တဲ့သူတွေကြတော့ခဲလို့ရမလားဂယုဆိုင်ပါကိုကိုချစ်တဲ့သူတွေမရောင်းနဲ့တော့ချစ်တဲ့သူကရောင်းရင်ဝယ်မဲ့ဟာစေတနာတုံးသွားမှာဟုတ်တယ်မလားသူဝယ်မှာပဲဟောပြောမလို့ပဲဝယ်မှာပဲလက်မကဟုတ်တယ်ဟိုဝယ်လို့ပဲလာတတ်တာပဲအဲ့ဒါအတေးထိုးရရင်ဘယ်သူမှမလို့ကြဘူးကျွန်တော်တို့ကဂယုဆိုင်ပါဒါပေမဲ့ပွဲကိုလာရင်တော့နေရာကောင်းကောင်းပြီးတာတော့လိုချင်တာပေါ့လေ ဒီသဘောတရားဖြစ်ပါတယ်เนาะကျွန်တော်ပြည့် Concept တွေရရမြလို့သင်ပါတယ်အဲ့တော့ကျွန်တော် Nation Branding နဲ့ပတ်သက်ကျွန်တော်ဆက်မနေပဲရှိတော့တယ်မြန်မြန်ပြောရင်တော့ကျွန်တော် Mazda ကကိုရီးယားကိုစာပြီဟောပြောပွဲသွားပါတယ်တောင်ကိုရီးယားနိုင်ငံ Soul မြို့မှာစာပြီဟောပြောပါတယ်အဲ့တော့ Soul မှာကျွန်တော်တို့မြန်မာအလုသမာအပေါင်းအလုသမာလို့ကျွန်တော်မသုံးပါဘူး Windan ပေါင်းအတောင်းကျော်ရှိပါတယ်ယောက်ျားလေးတွေကြီးပဲဝန်နေဆရာကောင်းတဲ့တစ်ချက်ကအဲ့တော့ကျွန်တော်ပြိသက်ထဲမှာယောက်ျားလေးတွေကြီးပဲပါအောင်ကျွန်တော်အယံဝန်နေပါတယ်ပြောရတာအားမရှိဘူး ကောရီးယားကျတော့ကျွန်တော်တို့က g2g ရမင်းကြီးတွေမပေါ့ဘူးလေတဘောပေါက်မှထင်တယ်เนาะကျွန်တော်တို့ဒါပေမဲ့ကလေးတွေအများကြီးပဲတຊို့ဆိုကျွန်တော်စာပြေဟောပြလို့တွားတဲ့ရွာကလေးတွေပါအကုန်မြန်တွေ့လာနှုတ်ဆက်ကြတတော်ရဲ့ဝင်နှောက်နေတော့ပါအဲ့မဲ့အရင်တော့ကဒီကောင်းနေမဲတူးနေတာပဲဗျာကောရီးယားလည်းရောက်တော့ဘာဖြစ်တော့လဲဖြူဖွေးသွားတယ်ရေကန်မြေကန်လိုက်တာဖြစ်ပါလိမ့်မယ်ဆိုတော့ကောရီးယားမှာကျွန်တော်တို့စာပြေဟောပြလို့တွားတဲ့အခါမှာကျွန်တော့်ကိုကျွန်တော်ရဲ့ personal guide က master angelo တဲ့ ဒါတက်20 80တက်လောက်ရှိမိတယ်နော်။ तू ကကိုရီးယားနာမည်ကပတ်ချုံဆီတို့ပတ်ချုံဟီးတို့ကြောက်တော့ကျွန်တော်မမှတ်နိုင်ဘူး။မှတ်အပ်ခတ်တယ်။ तू ကအန်ဂျယ်လိုဆိုရတော့သူရဲ့အင်္ဂလိပ်နာမည်ပေါ့။ तू ကလင်းမောဆင်းလာတာနဲ့ကျွန်တော်ခေါ်တဲ့တိုက်နိုင်ငံခြားသားတွေကအဖျားစခေါ်တဲ့လင်းတိုက်ညွန်ဆိုအခြေကလင်းတော့ကျွန်တော်ပေးမခေါ်ဘူး။ဘာလို့ဆိုတော့အန်တီတွေကမပီကလာပီကလာနဲ့လင်းလင်းဆိုတော့ကိုဒေါက်တာချက်တိန်ထား။ဆိုတော့တိုက်ပဲလှုပ်ပါပေါ့နော်။တိုက်တဲ့တော့တခုံးပဲကျွန်တော်ပြောတယ်။ဒုကိုရီးယားတွေအားတဲ့တစ်ချိန်တုန်းကအာရှမှာအစင်းအဆုံးနိုင်ငံ တို့ဆိုင်ရေးစားတို့တော့လေးစားတယ်တို့ပြောအားရှမှာငါတို့ကအဆေးအဆုံးနိုင်ငံဆိုကျွန်တော်နေနေမြအောင်ပြသွားတာပေါ့တောင်ကိုရီးယားဆိုကျွန်တော်တို့အားကြတဲ့နိုင်ငံကိုဒါပေမဲ့လူချင်းတို့ကြည့်တယ်နော်တောင်ကိုရီးယားဆို80နဲ့80အားကနေတုန်းတော့ကြောက်တောင်နေတော့သိလားမသိဘူးဘာမှဆိုင်လို့မရဘူးတကယ်တကယ်อ่ะတို့တို့ဘလောက်တော့တမိုင်းမှာသူတို့တော်တော်ဒုက္ခရည်ရဆန်းရတယ်ဆိုတော့ဂျပန်ကသူတို့ကိုအကြိမ်နဲ့ရာကျော်ကျူးကျော်တာနော်အကြိမ်နဲ့ရာကျော်ဆိုတော့ကျွန်တော်တို့ကအင်္ဂလိပ်က၃ကလောက်ကျူးကျော်လိုက်တာတော့ဖိုတိုဖက်သက်ဖိုတိုဖက်သက်တွေဖြစ်နေတယ် သူတို့အကျိအချိနဲ့ရွကျွကြတယ်ဘယ်အချိန်မှာသူတို့လွတ်လပ်ရရပြန်လဲဆိုတော့ဂျပန်နေစစ်ရှုံလို့လွတ်လပ်ရရဟာဟီရိုရှိမားနဲ့နာဂါဆကီကိုအမရိကန်ဥဆောင်ဝင်ချဲ့လဲတယ်မြောက်ကိုရီးယားကိုဆိုဗီယက်ယူနီယံကဥဆောင်ဝင်ချဲ့လဲတယ်ဒီလိုနေကြရဘယ်တော့ဆင်းရဲလဲဆိုတော့မနေ့မိုးလင်းတိောက်နေ့ကြောက် good morning တော့မပြောမင်္ဂလာပါတော့မဟုတ်ဘူးမင်းထမင်းဝါးရလားလို့မရတဲ့နိုင်ငံမင်းထမင်းဝါးရလားလို့မရတဲ့ကျွန်တော်တို့အဲ့လောက်မမေးရသေးဘူး အဲ့ဒီဒီနေ့မှအာရှရဲ့ထိပ်တန်းနိုင်ငံပြီဒါပေမဲ့သူတကူကျွန်တော်စကားတခုပြောရတယ်ကျွန်တော်တိတ်ပြီးတော့ကြက်သိမ်းထားပါဘာပြောလဲဆိုတော့တိုက်တယ်ဒါပဲလေကိုရီးယားတွေဆင်းရတာကိုငါတို့မျိုးဆက်ကနောက်ဆုံးတွေ့ဘူးတာပဲငါတို့မျိုးဆက်နောက်ကလူငယ်တွေဟာတို့ကိုရီးယားဆင်းရတာဘယ်တော့မှမတွေ့တော့ဘူးဟာကောင်းလိုက်တာလင်းတန်းကျော်ကြက်သိမ်းဖျင်းထားကျွန်တော်တို့လည်းအသက်ကြီးလာရင်ပြောချင်တယ်နောက်ကကလေးတွေကိုဟေ့အဘတို့ဟာမြန်မာတွေမီးပြတ်တာကိုနောက်ဆုံးတွေ့ဘူးတာပဲ ကျွန်တော်ဒီလိုပြောချင်တယ်။ယေရှုကြွတ်ဘူး။လူကြီးမလို့လက်ထပ်ကြရင်လည်းပြောနိုင်မှာเนาะမြန်မာတွေစဉ်းရအောင်ကျွန်တော်တို့နောက်ဆုံးတွေ့ဘူးတဲ့လူမျိုးဖြစ်ချင်ပါတယ်။အားလုံးသိပါတယ်လက်ရှိမှာလည်းကျွန်တော်တို့ကစိတ်မချမ်းမြေ့ဘယ်ကောင်းတဲ့မြင်ကွင်းတွေလည်းတွေ့ရတာရှိတယ်။ကျွန်တော်တို့ဒါပေမဲ့နိုင်ငံဟာခုနပြောသလို ချမ်းသာအောင်လုပ်ဖို့ဆိုရင်တော့ချက်ချင်းတော့မဖြစ်လာဘူးကျွန်တော်တို့ agency အသီးသီးကညပေါင်းများစွာလုပ်ရအောင်အဲ့တော့ကျွန်တော်တို့အသက်60 80ဆိုရင်တော့မဖြစ်နိုင်စရာမရှိဘူးလို့ထင်တယ်ဘာလို့ဆိုတော့ကျွန်တော်ကအခုက33ဆိုတော့တိတ်ကြီးတဲ့ထဲမှာဆိုလို့ဟိုဆိုင်းဆိုင်ခန်းလိုက်တစ်စာကြီးကျွန်တော်အများကြီးငယ်တယ်အလကားတော့တာအဲ့တော့ဆိုလိုတာကကျွန်တော်တို့တော့နောက်ည20 30တော့ကျွန်တော်တို့နိုင်ငံကိုဒါပေမဲ့တခုတော့ရှိတယ်အလကားနေဖြစ်ချင်နေလို့တော့မပြောင်းကျွန်တော်တို့ဘာတွေလောက်ကြမယ်တကယ်ကိုရီးယားတွေအားလုံးတည်တဲ့အချိန်စားအုပ်ကနေရာတိုင်းမှာရှိတယ်ဒါတို့ shopping mall တွေမှာရှိရဲစားကြည့်လိုက် ကျွန်တော်တို့နိုင်ငံမှာစားချည်ရည်လေးတွေဒေးလာတယ်စားအုပ်ဆိုင်လေးတွေဒေးလာတယ်ဒီအရဆိုင်ရဆိုင်တွေများလာတယ်နော်ဒါတွေကျွန်တော်ပြန်စစ်စားဖို့လုပ်တယ်စားအုပ်ဆိုင်တွေမရှိတဲ့နိုင်ငံဘာမှလုပ်လို့မရအောင် Shopping Mall တွေရှိရင် Shopping Mall တွေမှာ Shopping Mall ဆောက်တိုင်းဆောက်တိုင်းမှာစားအုပ်ဆိုင်အလွှာလေးတွေထားပေးတာမျိုးတွေဒါတွေကျွန်တော်စဉ်းစားဖို့ဖြစ်တယ်နော်ကျွန်တော်တို့ဆိုတော့နောက်တခါတို့ရဲ့ marketing အ धिक ကတို့ကကိုရီးယားရဲ့အ धिक marketing food marketing အလွန်တော်တယ်ကိုရီးယားကကိုရီးယားရဲ့အ धिक product တုံးဘာလို့လဲဆိုကျွန်တော်တို့ပငန်ဝန်နိုင်ငံသားတွေလာတော့မယ်ကျွန်တော်တို့အခု local လုပ်ငန်းရှင်တွေလုပ်လို့ရတယ် အမေရတယ်မင်းမေပြောနေတာမင်းသွားလုပ်ပါလားဆိုကျွန်တော်တို့ကမလုပ်တတ်ဘူးလေပြောပဲပြောတတ်တာဆိုလိုတာအစားအသောက်ကကျွန်တော်တို့ပက်ရှင်မရှိဘူးလေကျွန်တော်တို့ပက်ရှင်ကတင်တန်းကျောင်းနဲ့စားအုပ်ရည်တာဒါနဲ့ကျွန်တော်တို့ကပက်ရှင်ရှိတဲ့သူတွေကကျွန်တော်တို့တင်တန်းအခုလိုဟေါ်ပြောပွဲလာတတ်တယ်လူချင်းမင်းတို့ကဒီဟေါ်ပြောပွဲကိုလာတတ်တယ်ဆိုတာလူချင်းမင်းတို့ကကျွန်တော်တို့တဲ့လူချင်းမင်းတို့လုပ်ငန်းတွေမှာကျွမ်းကျင်တဲ့သူတွေအများကြီးပါနေတယ်ဒါပေမဲ့လူချင်းတို့ကဘာလို့လာတတ်လဲကိုယ့်လုပ်ငန်းနဲ့ကိုကျတော့ကိုယ့်လုပ်ငန်းထဲမှာပဲကွာတွေးတာတွေကတစ်ခါတည်းကျလည်နေတတ်တယ်လေဆိုတော့တစ်ခါတည်းနေကြရင်ကျွန်တော်တို့တွေက အစုံချက်ကြ ёр နေတဲ့တွေကြတော့ကျွန်တော်တို့ပြောလိုက်တဲ့ idea တစ်ခုယူရင်လူချင်းမင်း express နဲ့ပေါင်းလိုက်ရက်စက်ဖြစ်သွားမှာကိုဋ်ထတော်မှလာတဲ့ရတာမဟုတ်ဘူးလူချင်းမင်းတို့လည်းကျွန်တော်တို့တော်တာတွေအများကြီးပဲကျွန်တော်ကိုဋ်ထတော်တဲ့သူเสียမှာသင်မယ်လို့ပြောရင်သိအောင်မြင်လိုက်သင်เสียမှာရှိရောဟုတ်အဲကျွန်တော်တရားမို့တက်တယ်တစ်ဆယ်တရားတက်ချဖို့တက်တဲ့သူเสียမှာသင်တာအကိစ္စမရှိဘူးတစ်ထောင်မို့တက်နိုင်ဘယ်သူเสียသွားတယ်ကျွန်တော်ကတစ်ထောင်မို့တက်တယ်ဟိုအင်္ဂလိပ်ကဟိုသူဒီကျွန်တော်တဲ့ အခြေအနေတော့နိုင်ပါလေဒါပေမဲ့သူ netcap ဖိုးပဲတက်တယ်ဒါပေမဲ့အဲ့ဒီ angle ကြီးတက်တဲ့ netcap ဖိုးကိုကျွန်တော်ကမသိရင်သူစီကကျွန်တော်သင်နိုင်တစ်ထောင် netcap ဖြစ်သွားတာလေဒီသဘောတရား landing ဖြစ်ပါဆိုတော့ကျွန်တော်တို့ခုနပြောသလိုကျွန်တော်တို့နိုင်ငံမှာတို့နိုင်ငံမှာအဓိကလို့တာ game chief ရယ် ginseng ရယ် k pop ရယ်ပြီး cosmetic ဆယ်ဒါအခြေအနေအမြင်များပြောလိုက်အဲ့ဒီလေးကိုတို့အလုံး marketing လုပ်နိုင်တယ်ဆိုတော့ကျွန်တော်အဲ့ဒီအကုန်ပြောဖို့အခြေမရှိတဲ့အတွက်ကျွန်တော် ginseng ပြောမယ် kimchi ပြောမယ် ဂျင yeah. like ah, si uh ် ar, းစင uh ် ui, းဆ no? nah, nah, ိ ere, uh ုဟဟာကောင်းကောင်းပက်ကင်နေလုတ်ထားတဲ့ခါကျောဂျင်းစင်းပြတိုင်းတနေသားဂျင်းစင်းနနေသားဂျင်းစင်းသုံးနေသားဂျင်းစင်းကောင်းလိုက်တာအမင်းစင်းဟာပြတိုင်းအကြီးကြီး ਨੇ ကျွန်တော်တို့စီမှာလက်ဖက်ပြတိုင်းမရှိသေးဘူးကျွန်တော်တို့စီမှာတနခါးပြတိုင်းမရှိဘူးဟိုတနေ့ကပတိန်တက်ကတူရောက်တယ်ဆ iamai doctor doc cc လာဘူးဟောပြောပွဲသွော်တယ်ဟဲလိုဝါပြတိုင်းလောက်ရမယ်မွှင်းကားဆိုတော့ national breakfast ဒါတွေကျွန်တော်တို့မှာခန်းခန်းနားနားမရှိသေးဘူးမွှင်းကားပြတိုင်းလုံးလို့ရတယ်နော်ဟဲမင်းတို့မင်းစားခဲ့တဲ့မွှင်းကားဟာနိုင်ငံရေးသားမျက်လုံးနေပြူးသွားမယ် တော်ติမမင်းညာရင်းစားတဲ့မင်းတို့မင်းညာရင်းစားတဲ့ဖင်စီဘူးဆိုရင်တော်တော်သဘောကြဆိုတော့ it's a story telling <laughs> so, donor story telling they gone အဲ့ဒါကျွန်တော်တို့ပါလာတဲ့အတီကဝယ်လိုက်တာဗျာအဲ့ဒီမှာကျွန်တော်တို့ဘာဝယ်လာလဲဆိုတော့ကျွန်တော်တို့ဂျင်းစင်းကိုသူ့ဝယ်လာတာ၂၂တင်းမို့ဝယ်လာတယ်။ရံကုန်လို့ရောက်တော့ကျွန်တော်ဖုန်းဆက်မိတယ်ဆရာလေးအဲ့ဒါလေးလှတော့လှတယ်ဘလို့စားမှမသိဘူးတဲ့ကျွန်တော်လည်းမသိဘူးဆိုတော့ကျွန်တော်တို့ကပြော first time တွေ့တဲ့အချိန်မှာဥက္ကဆိုကျွန်တော်တို့ဒီ kimchi making class kimchi အတူတူတုတ်တာ တော်လား20လောက်ပြရတယ်ပြီးရင်ဂင်ကြီးလက်တကယ်လောက်တရမလို့ ਨੇ တက်သွားတာပဲတက်တယ်မြန်မာနိုင်ငံမှာလောက်ပါလက်ဖက် making class ပြီးရင်ကျွန်တော်တို့ tourism company တွေဘာလောက်ရမလဲ is a must visit ဖြစ်ရ must visit site ဆိုလိုတာကိုရီးယားတော့ယဉ်စင်းလောက်တယ်ဆိုတော့ must visit ဖြစ်သွားတာတချို့မသိဘူးဘယ်ကခေါ်ရလဲတိုး company တွေခေါ်သွားတာเนาะအဲကျွန်တော်တို့လောက်လို့ရတယ်လက်ဖက် making class ဘာလောက်လဲပုကံကိုလာရင်လက်ဖက်တော့ဝမယ်ဟုတ်မဟုတ်ပုကံကိုလာရင်လက်ဖက် making class တွေလောက်ထားလို့ရတယ်လူချင်းမျိုးနိုင်ငံသားတွေ practical experience ရသွားရင်ဝေနိုင်တယ် လက်ဖက်ကိုဒီတိုင်းရောက်မှမဝဲဘူးเนาะအဲလက်ဖက်တော့တဲ့ class ကြီးလုံးလို့ရတယ်ပြီးလက်ဖက်တော့လက်ဖက်တော့နေတင်တန်းနေပါတယ်ဖွင့်လို့ရတယ်เนาะနှမ်းကိုပုံထားလိုက်ဟိုကပုံလိုက် inspection ပြမယ်နှမ်းအင်ထဲပါဟိုကပြီးဟိုကထဲပါအညွန့်ထဲပါဟိုအညွန့်ဆိုတော့ကျွန်တော်နာမည်မေါ်ဘူးเนาะဟိုလက်ဖက်အညွန့်ကိုပြောတာဟိုကျွန်တော်နိုင်ငံခြားသားကတော့ကြက်ချီနေတုတ်တယ်ပါတယ်သွားជួយလို့မရဘူးလေအညွန့်တော့အရင်ជួយရအာ तू တုတ်တဲ့လက်ဖက်ဆို तू ဘူးနဲ့ထုတ်ပေးလိုက် तू ရေးစားအောင်ပြန်ជួយလို့ရတယ် ဒါဆိုရင်ကျွန်တော်တို့ခုနကျွန်တော်တို့လုပ်တဲ့ game ကြီးကလေးတွေကိုလူလာလားမိဘမဲ့ကလေးတွေကိုလူလာလား marketing นี่ကျွန်တော်တို့အများကြီး experience ကိုဖန်တီးလို့ရပါတယ်မုံလုံးရေပေါ်ကျွန်တော်တို့ရဲ့ food market တွေကျွန်တော်တို့မှာမွန်းကားရှိတယ်မွန်းကားက National Breakfast မွဟင်းကားကမြန်မာပြည်ရဲ့ National Breakfast မ so, ွန်းကားလို့ပြောရင်စိတ်ဝင်စားဘူးနော် National Breakfast ဆိုရင်စိတ်ဝင်စားတယ်နော်ကျွန်တော်တို့ marketing လုပ်နိုင်မှုလိုပါတယ်မုံလုံးရေပေါ်မြင်းရဲ့ traditional food ဘယ်သူမှမစားဘူးမြင်း traditional ကလို့စိတ်ဝင်စားအောင်မုံလုံးရေပေါ်တစ်ခါတည်းလင်းတဲ့ရေနာမည်ပေးလိုက်တယ်မြန်မာ lucky ball ဟုတ <laughs> ်ကဲ့လ <laughs> က်ကီအတူရပါလေန <laughs> ော်ထရက်ဒီရှင်းနယ်သူစားကလက်ကီဘောကြတော့စိတ်ဝင်စားတယ်အဲ့ဒါဒီအာနန္ဒာဖျားရှိမှပဲရတယ်ကပားပေါ်မှာပါမပဲရတယ်လက်ကီဘောကအာနန္ဒာဖျားရှိမှပဲရတယ်တိတ်တဘောကြတယ်အာနန္ဒာဖျားကအခုရောက်တော့လက်ကီဘောစားသွားအောင်မော်လုံကြီးဘောတလုံး7ဒေါ်လာချှတ်ထုတ်လို့ရတယ်တော်တော်မြတ်သွားပဲ is a story telling ကပားနိုင်ငံအသီးသီးမှာ lucky food တွေရှိတယ်ကျွန်တော်တို့လည်း lucky food တွေဖြန်ပြီးဖို့လို့ ဆိ so, es, videos, for history, and and ုတော့ခုနကပြောတဲ့ကျွန်တော်တို့ရဲ့ food market တွေကျွန်တော်အခုပြောနေတာတွေကကျွန်တော်တို့နဲ့အလန်းတွေတက်ကနိုလော်ဂျီတွေဖုန်းထုတ်မှမယ်တွေကျွန်တော်တို့ဆိုလိုနေတာမဟုတ်ဘူး traditional food တွေဘယ်လိုတက်အောင်ကျွန်တော်တို့လုပ်ဖို့လိုပါတယ်အဲ့အချင်းချင်းကျွန်တော်ဒါလေးကိုပဲမြန်မြန်ပြောပါမယ်အဲ့လိုလုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့ business က research ဖြစ်ပါတယ်ဒါလေးကိုကျွန်တော်ဒီတစ်ထပ်ပြီးပေးပါတယ်ကျွန်တော်ပေးတာခုန marketing နဲ့ပတ်သက်တဲ့၃ချက်နော်၃ချက်ပေးတဲ့၄ချက်မြောက်ထပ်ပြီးမှတ်ပေးပါ business is research ဖြစ်တယ် business အစ scale လည်းမဟုတ် business က experience အမဟုတ်ဘူး business are expense ဆိုပြောရင် expense ရှိတဲ့သူပဲအောင်မြင်ရမှာမဟုတ်ဘူးလားဒီနေ့စီးပွားရေးမှာညပေါင်းများဆိုတာဒီလုပ်ငန်းတွေမှာ net 20 30ရှိပြီမယ်တချို့ industry မှာမင်းရထထုတ်တဲ့လူငယ်လေးရအဲ့ဒီ net 20 30ရှိတဲ့သူတွေကိုကြော်တွားတာမရှိဘူးလားဒီနေ့ city matter win တဲ့နေမဟုတ်ဘူးလား retail industry မှာသူ့ကိုကြော်နိုင်တဲ့သူမရှိဘူး तू ဆက်လှုပ်တောင်းอ่ะလူငယ်လေးရดอวินတဲ့အဲ့ဒါလိုပဲကျွန်တော်တို့เบလာလီ cosmetic မှာနောက်ဆုံးမှဝင်တာလေ ဒီနေ့တော့ကြောက်ကြောက်ရောက်လာပြီကျွန်တော်တို့အဲဒါဆို business are expense ဆောက်လာဆိုတော့နည်းနည်းပဲပါတယ်ပါတော့ပါတယ် business are expense ပါတော့ပါတယ် business are scale လို့ပြောရင် scale ဆိုရင်၄ကျင့်တက်လာ Scale ရဲ့သဘောတရား repeat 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 လို့ပဲပြောရမယ် skillful ဖြစ်ရမယ်စီးပွားရေး ian လောက်တိုင်းလောက်တိုင်းအောင်မြင်တာမဟုတ်ဘူးနော်ကျွန်တော်တို့တစ်လုံးနေတဲ့သူတွေရှိရင်အောင်လုံး၁၀ခုလုံးတဲ့အလုံး၂ခုပဲလောက်တဲ့၁၀ခုလုံးတဲ့သူကအောင်မြင်မယ်ကိစ္စ၁ခုလုံးတဲ့သူကအောင်မြင်တယ်ဘာဖြစ်လို့လဲဆိုတော့၁၀ခုလုံးတဲ့သူက၅ခုမြတ်ပြီး၅ခုရှုံးတယ်လေသူကပဲစားဖဲချီတွေဖြစ် အဲ့တော့ဒီနေ့ပြောတော့ business ဟာ research တော့ research ဆိုတာပါလေလူချင်းတွေလှုပ်တယ်လို့နေပသက်ဘလောက်လူချင်းသုတေသနလှုပ်ထားလဲဒါရင်သင်တန်းကျောင်းဖွင့်မယ်ဆိုရန်ကုန်မြို့မှာသင်တန်းကျောင်းမနဲ့ချောင်းရှိလေတိ့လားဒါမျိုးတိရအင်္ဂလိပ်စာဖွင့်ချင်တယ်ဆိုရင်အရင်တော့လို့ကိုက hip hop design ဖွင့်ချင်တော့အဲ့တူ့လှုပ်လို့မရတော့ရန်ကုန်မြို့မှာအင်္ဂလိပ်စာဗန်နစာင်ရှိတယ် research လုပ်ရလားကိုကအခုလှုပ်နေတဲ့စီးပွားရေးနဲ့ပသက် research ဘလောက်ရှိလဲ customer တွေကနှစ်ပေါင်းနှစ်များလာရင် customer များလာမယ်ကိစ္စကိုဘာလို့ရောက်သွားလဲ customer database မရှိဘူး research ကြီးအရေးကြီးပါပြီးရင်ပုံကောင်းအောင်လုပ်ဖို့စဉ်းစားနေတာ research ဘာလို့တော့ expert ရှိတာကဒီ clinic ခက်မှာ disadvantage ဖြစ်တာတွေအများကြီးရှိတယ်။ဘာဖြစ်လို့လဲ?အတွေ့အကြုံရှိလာတဲ့အတော့အစ်မမလောက်တော့ဘူး။ငါဒါလုံနေတာအရှင်ပြေးနေတာပဲဆိုတော့ trap ထဲကိုကျွန်တော်တို့ရောက်သွားတယ်။ဆိုတော့ business နဲ့ research ဖြစ်တယ်။ဒါဆိုကျွန်တော်လူချင်းရဲ့ research skills ကိုတတ်အောင်လုံနိုင်ရင်လူချင်းတို့မှာ profit များလာလိမ့်မယ်။ကျွန်တော်တို့ကကျွန်တော်တို့လုပ်တဲ့သင်တန်းကြောင့်ကျွန်တော်တို့လုပ်တဲ့စာပေနဲ့ပတ်သက် research ကိုကောင်းကောင်းလုပ်ထားဖို့လိုအပ်တယ်။လူချင်းတို့လည်းလူချင်းတို့လုပ်တဲ့လုပ်ငန်းမှာ research တွေအလွန်အရေးကြီးပါပဲ။ အဲ့တော့လောက်တဲ့အခါမှာကျွန်တော်တို့မှ marketing နဲ့ iron triangle အသုံးကျပဲရှိရတယ်။ကျွန်တော်ငါမတိပဲကျွန်တော်ဒါပြင်ပြီးပါ့မယ်။အဲ့တော့ဗါလဲဆိုတိဗားတွေခန်းစားအောင်လုပ်ပါလေ research ပြီးရင်ဗားတွေလုတ်ပေးมาလဲဗားပို့ကောက်အောင်လုပ် customer မေခွန်တစ်ခုမေးရဲမင်းကငါတို့ဘာလို့လုတ်ပေးมาလဲ။မင်းပြစင်ငါတို့ဘာလို့ဝယ်ရမှာလဲကိုဖြေတိုင်းရုံပြီးနေ ပါလို့ပြေးมาလဲပြင်ဟုတ်ပြီမင်းလှူပေးมาတော့ငါတို့သိပြီမင်းရဲ့ကြိုင်မက်တွေလည်းအများကြီးရှိတယ်မင်းအဲ့ဒီတစ်ခါဘာပူကောင်းအောင်လှူပေးมาလဲကျွန်တော်တို့အဲ့ဒါပြောနိုင်မှုလို့ဘာပူကောင်းအောင်လှူပေးလဲလဲမဝယ်မင်းကငါ့ကိုမင်းပစ္စည်းကကောင်းတော့ကောင်းပါတယ်မင်းစိုင်းကိုလားတာဖီလင်မကောင်းဘူးမင်းစိုင်းကကောင်းပါတယ်လက်မျက်နှာရှစ်ခေါက်ချုံတဲ့ရောင်းတယ်ပတ်စံဇက်ခနဲဆွဲယူတယ်မဝယ်ဘူးတော့ကျွန်တော်တို့ဘာတွေခံစားရမှာလဲဆိုတော့ဒီထရိုင်ဂါသုံးခုကိုကျွန်တော်တို့ကကိုယ့်ရဲ့ brand နဲ့ကိုယ့်ရဲ့ service တွေအများကြီးလို့မြန်မာဘာလှူပေးมาလဲကဗျာဒါစဉ်းစားမြန်မာနီးပညာဘာမှပေးလို့မရမြန်မာဘာလှူပေးมาရင်းကျင်းမှု ကြော်ဝါမှုပေးမယ်။ဟုတ်ပြီဘာပေါကောက်ကိုလုတ်ပေးမှလဲ။အန်ကောဝိတ်လည်းရှိတယ်၊ပုဂံလည်းရှိတယ်။အခုပုဂံนี่ဝင်လာပြီ။အန်ကောဝိတ်နဲ့ပြန်ရတော့မယ်။အဲ့ဒီကျွန်တော်တို့ကမ္ဘောဒီးယားအန်ကောဝိတ်တီအမောရီယောနိုင်ငံမှာအန်ကောဝိတ်တီ World Heritage Site ဝင်တော့က Tourist အစ300တက်သွားတယ်။ပုဂံလည်းအခုအဲ့လောက်တက်လာပြီ။ဆိုတော့အန်ကောဝိတ်နဲ့ရှင်တော့မှကျွန်တော်ဘလို့လုံမယ်။ဥပမာဆိုကမ္ဘောဒီးယားမှာ Siem Reap မှာ Angkor Wat မှာကျွန်တော်တို့ Hotel တွေအရင်သေးတက်တာ။ အရင်စဉ်းစားတာမြန်မာငွေ300000လောက်နဲ့3 star hotel တဲလို့ရဆိုတ <laughs> ော့ကျွန်တော်ဓာတ်ရီဘလို့စဉ်းစားကြမှာကျွန်တော်အဲ့ဓာရီကိုပွားပေါကောင်းအောင်လုပ်ပေးပါခန်းစားအောင်လုပ်ပေးမှတော့ lucky boy ရောင်းလိုက်ကောင်းဆိုတော့ကျွန်တော်တို့ခန်းစားဆိုတော့လူချင်းမျိုးတို့ဒီ3ချက်ကိုလူချင်းမျိုးရဲ့ business မှာစဉ်းစားဖို့လုပ်ရတယ်အရေးအကြီးဆုံးချက်ကတော့ differentiation ပဲ differentiation ပဲ operation effectiveness ဘလောက်ပဲကောင်းကောင်းလူတွေကအစ်စ်ကိုပို့စိတ်ဝင်စားတာเนาะမကောင်းအောင်လုပ်ပေးတဲ့အစ်စ်ထက်ဘလောက်ပဲကောင်းအောင်လုပ်ပေးတဲ့အဟောင်းမဝဲကျွန်တော်လူတွေကအစ်စ်ကိုစိတ်ဝင်စားတယ် operation effective နော်ကျွန်တော်တို့တခါတလေလုပ်နေတယ် creativity နေသွားတာတွေရှိတယ်။ဘာလို့လဲ operation effective ဖြစ်အောင်လုပ်လေလေစမ်းသတိထွေးမှုကဘာဖြစ်သွားလဲ?ကြာလေလေပြက်လာတယ်။ differentiation မှာဒီကနေ့ကျွန်တော်တို့ကြာလာတာမြန်မာနိုင်ငံမှာကျွန်တော်တို့မိတ်ဆွေတွေက bebo ဘေဘုတ် marketing အ යන් ကြာလာတယ်ဟုတ်တယ်ဟုတ်ကျွန်တော်တို့ဘာဖြစ်လို့လဲဘေဘုတ်က73 33သိန်းဆို33သိန်းလောက်ကြာလာ။ company တဲတဲလေးတစ်ခုကတလောက်33သိန်းอ่ะအခန်းကားတာကောင်းကောင်းကားလို့ရတယ်လေ။ bebo ပဲထောင်းနိုင်တော့ Brandable လို့ပြောပြော bebo တွေလွတ်လာတာတွေ့မှထင်ကျွန်တော်တို့မိတ်ဆွေကုံမောင်ကျော် ကွန်မောင်းကျဆိုရင်ဒါကျွန်တော်အများဆုံးစပွန်ဆာပေးတဲ့ Auto Network ဆိုတော့တို့တို့ဆို Digital Marketing နဲ့တွဲလုပ်ရအောင်။အဲ့မဲ့ကဘာမှ Facebook ကိုစမ်းတိတိခြုံနေတာဒါရုပ်ရှင်ရုပ်ရှင် Facebook တွေ Facebook ကိုတို့ကလူတွေကြည်လာအောင် eye catching ပေါ့တို့လုပ်ထားတာ။ Antman ဆိုတွေ့ပါလား။ကျွန်တော်တို့ပျော်စိ့လူသားဆိုတော့ Facebook မှာတေးသွား။ဒီကောင်ဆိုရင်တော်တော်သဘောကျတယ်။အဲ့ဒါဆို Spider-Man မြန်မာ မြန်မာလည်းမခေဘူးပြာကျွန်တော်တို့လည်း marketing မှာတော်တော်ကျွန်တော်တို့ improve ဖြစ်ပါတယ်မြန်မာလည်းဟိုတနေ့ကကျွန်တော်သဘောကျကြီးလိုက်တာ no နှစ်ဆအရာတာဟာသဘောကျကျွန်တော်တို့ဟိုသူကဟောရရမလေးအတုတ်တွေအတက်တွေ ਨੇ လောရသေးတယ်တိလားကျွန်တော်တို့ကဒီလေးတောင်းอ่ะဒီလေးတောင်းပဲဘာမှလည်းပဆက်မကုန်ဘူးနော်ဗနိုင်းမို့လည်းမကုန်ဘူးဒါပေမဲ့တေးကြတော့ဘေဘုတ်ရဲ့အဲ့ဒီမှာယိမ်းမ်းချက်ကကြီးဖို့ပဲအင်္ဂလိတွေအားလုံးကအဲ့ဒီဘေဘုတ်ရှိရောက်ရင်ညာကြည့်ပဲ အကုန <laughs> <laughs> ်ညာတယ်ကျွန်တော်ကကပြောသလိုစမ်းတဲ့တူနေတာတစ်ခါတလေကြရင် cost နဲ့ဓာတ်ရရဲ့ချုံမကြဘူးလူချင်းမယ့် idea လိုလူချင်းမထုတ်ဖို့ပဲလို့ရတယ်ဒီနေ့အစ်တထုတ်လို့လားအပဆက်นี่အများကြီးရှိနေပါလိရှိမယ်ဒါပေမဲ့ကျွန်တော်ကကပြောသလိုကိုယ့်ရဲ့ creativity ကိုကဘာကြီးကိုချပြဖို့ဘယ်တော့မှမနှောင့်နေပါနဲ့အဲ့တော့ကျွန်တော်တို့က customer ရဲ့ဝယ်ယူရအကြောင်းပြချက်က၅ချက်ပဲရှိတယ်စကြည့်တာကအရေးအသွေးပင်စမ်းသက်သုံးမယ်မတူအောင်လုပ်ရမယ် company စီးနေပတ်သက်တဲ့အသိတုဒ် awareness ရှိရမယ် ကော်မရှင်ကပုံမှန်အတိုင်းသူများလည်းကောင်းအောင်ပဲဒီဈေးကအလွန်အားကောင်းတယ်လို့ပြောတယ်အလွန်အထုံးဝင်တယ်ဒါပေမဲ့ဈေးကဤလုံးပုံကြီးဖြစ်နေအဲ့ဒီဈေးကိုကျွန်တော်တို့ဘယ်လိုသောက်မလဲအနက်အရသာဒါလည်းအရေးကြီးရဲ့ဆိုတော့ဒါတွေကတော့ကျွန်တော်ရဲ့အဲ့ဒီမြမာကြီးမြမား marketing ဆောက်တယ်မှာရေးတာအဲ့ဒီနေ့ခက်ကကျွန်တော်တို့ကို3-4မိနစ်လောက်အတွင်းမှာကျွန်တော်တို့ကိုလူတွေစိတ်ဝင်စားအောင်ဘယ်လိုလုပ်မလဲဆိုတော့လူချင်းတို့ဒီနေ့အမှန်တိုင်းပြောလူချင်းတို့အားပြုရတာဗာပဲအားပြုရမလဲ Facebook content Facebook content နေအားပြုရ ဒါရှယ်ရင်ကိုကျွန်တော်တို့ဘယ်လိုလုပ်မလဲ3-4မိနစ်လောက်ဒီမှာကျွန်တော်တို့ရဲ့ product ကိုလူတွေဘယ်လိုစိတ်ဝင်စားအောင်လုပ်မလဲဒါ၄ဒီတင်ကျွန်တော်တို့အရေးကြီးပါတယ်အဲ content making ကလည်းအရေးကြီးပါတယ်အဲကျွန်တော်ဒီမှာကျွန်တော်ရဲ့ content တစ်ခုပေါ့3မိနစ်ပဲကြာပါတယ်ဒါလေးကိုကျွန်တော်ဖွင့်ပြမယ်ဒါကျွန်တော်ရဲ့ဟောပြောနေတင်တန်းကြော်ညာဖြစ်တယ်လောက်ကြမ်းပြီးကြော်ညာတာတကယ်တကယ်တော့เนาะဒီလိုပဲလုတ်တက်ခြိုက်နေတာဆိုတော့ဒါမဲ့ဒီ content မှာဒီဟာကိုကျွန်တော်တို့ကြည့်ကြည့်လိုက်ရယ်အဲ3မိနစ်လောက်ပဲကြာမှာတစ်ချက်လောက်ကြည့်ကြည့်လိုက် a public speaker မှာသူများ ਉਹ တော့မလုပ်နိုင်ဘူးလို့လည်း influence လုပ်နိုင်မှုလို့သူက join နဲ့လို့ပြောရင်တချို့ကကိုယ့်ရဲ့လုပ်ငန်း권မှာ presentation တူတက်တယ်။တချို့က intimidation တဲ့။ public speaking ဆိုတာ oralism ဆိုတာအုံနောက်ကို sense ထောက်တာပဲတိတိဒီ topics ကိုပြောနိုင်တဲ့ authority ကိုရှိရလား။မရှိဘဲနဲ့ပြောလို့မရဘူး။ဟောပြောတဲ့နေရာမှာအရင်းအကျဆုံးတစ်ချက်က influential power လူကြီးမင်းတို့မှာရှိရမှာ။လူကြီးတို့ဟောပြောတဲ့အကြောင်းအရာเนี่ยပတ်သက်အရင်းအကျဆုံးအချက်ကတစ်ချက်ပဲရှိတယ်။အဲ့ဒါတော့ရှင်းရှင်းလေးပဲ young အောင်ပြောဖို့ဖြစ်တယ်။ဟောပြောမှုရဲ့အဓိကအနှစ်သာရပြန်သွားရင်သင်ဘယ်လိုသင်ပြောတာဘယ်လိုမှတ်မိလဲအရင်ကြီးကြည့်။အဲ FAI နဲ့ကျွန်တော်တို့ speaker တစ်ယောက်နေတယ်အင်ကမ်းပြတယ်နော်။ B back end and activity ဟောပြောတဲ့ content တစ်ခုဘာနဲ့ဆားမလဲသင်ဘယ်လိုပိတ်မလဲဆိုတာနဲ့ဆားဟုတ်ပြီနော်သင်နောက်ဆုံးပြောမဲ့ closing နဲ့ဆား Rain your content to life ဒီလောက်နဲ့ကိုယ့် content ကိုအသက်ဘာပြောင်းအောင်ပြောရမလဲဝင်းအောင်ပြောရအောင် elaborate de, oh, definition ล่ะเวเรา must pay attention to what you about to share ဟုတ်လားမသိဘူ so းကျစင်နာကတော့ဟောပြောတဲ့သူတွေကဘာလို့ကိုပြောတာကိုနားထောင်အောင်มาလဲတော့ password leverage ကအရန်ရေးတည်တယ်မင်္ဂလာပါကျွန်တော်တို့ဒီ the art of public speaking ကျွန်တော်အချိန်ယောက် ད་ လေးကိုကျွန်တော်ရက်လိုက်မှာเนาะကျွန်တော်တို့အဲကျစင်နာကတော့ကျွန်တော်တို့ခုနပြောတယ်ဟုတ်ပါ အရင်ကက you know, ျ ar, ွန်တေ really ာ like classes, ်တို့စာသင်တယ်လို့ပြောရင်အခန်းထဲမှာပဲစာသင်တယ်အခု online training ဖြစ်လာတယ်အဲ့ဒါဒါဒီလွန်ခဲ့တဲ့9နှစ်ကမရဘူးအခုအခန်းထဲမှာအလုံးစုံလာရင်900တထောင်ပဲဒါစာသင်တယ်ဆို900တထောင်တင်လို့မရဘူး၁00ပဲရကျွန်တော်တို့အခု success step ဆိုတာလုပ်တယ်အခု online training ဆိုကြတယ်ဒါကြောင့်ညာလာတော့မှကျွန်တော်လာမယ်၈နှစ်နေဆိုကျွန်တော် online အနေနဲ့အောက်ပြောနေတဲ့သင်တန်းစာသင်အဲ့ထားတဲ့သူတွေကနိုင်ငံအတီးတရာရှိကိုရီးယားရောက်နေတဲ့မြန်မာပြောက်လည်းလမ်းလုပ်လို့ရစာသင်ခန်းထဲမှာလူ900လေးထားလို့ရတယ်600လေးထားလို့ရတယ် အဲတကနိ ho, ah ma, ုလော်ဂျီပေါ်လာပြီလို့ပြောရင်အဲတကနိုလော်ဂျီကိုကျွန်တော်တို့နိုင်ငံမှာတချို့ business ကသုံးတဲ့သူရှိတယ်မသုံးတဲ့သူရှိတယ်။တကနိုလော်ဂျီဒီတကနိုလော်ဂျီမဟုတ်ဘူးနော်ကျွန်တော်တို့က culture ဖြစ်သွားပြီ။လူငယ်တွေရဲ့ culture ဖြစ်နေတယ်။ဒါကိုကျွန်တော်တို့မသုံးလို့မရဘူး။ဆိုတော့ခုနပြောသလိုကျွန်တော်တို့တွေဟာကျွန်တော်တို့ product ကိုလေ digital platform ပေါ်မှာမဖြစ်မနေတင်ဖို့လိုတယ်။အဲဆိုလိုတာတော့ဝင်းကအကြောင်းမြန်မာရဲ့ lucky boy stories ကျွန်တော်ခုနပြောသလိုလက်ဖက် making class ဒါတွေကကိုယ့်နိုင်ငံထဲမှာပဲကိုယ်လုပ်နေလို့မရဘူး။ digital content တွေကိုကျွန်တော်တို့မှာရှိရလား။ ကျွန်တော်ကကဗီဒီယိုဖိုင်လူတွေအများကြီးကြည့်တယ်တရားကိုကျွန်တော်တို့ online ပေါ်မှာပဲတို့ရဲ့ transition အများများရတယ်။ဆိုတော့ဒါလေးလဲကျွန်တော်တို့မှ online ကလည်းကျွန်တော်တို့နိုင်ငံမှာအရန်အားနေဒီနေ့ပကံအကြောင်း strong ဖြစ်တဲ့ website တွေလဲဒီထက်ပို့ပြီးကျွန်တော်တို့ strong ဖြစ်အောင်ထပ်ပြီးတော့တင်ဖို့ကျွန်တော်တို့မှလိုအပ်တာဖြစ်ပါတယ်။အတော့ကျွန်တော်နောက်ဆုံးဒီကုန်းချုပ်ကတော့ customer တွေမှမဝယ်ယူဖို့အကြောင်းပြချက်၅ချက်လေးရှိတယ်။အဓိကကျတဲ့ဒီပစ္စည်းကဈေးကြီးလို့နဲ့မြန်မာနိုင်ငံလာတဲ့ hotel တွေဈေးကြီးရင်မတည့်ဘူး။ဒီပစ္စည်းကအလုံးဖြစ်မှာမဟုတ်ဘူး။မင်းတို့စီမှာလေစရာတိတ်မရှိရင်မလာဘူး။ဒီပစ္စည်းကငာနေဖြစ်မှာမဟုတ်ဘူး။ မြန်မာနိုင်ငံလုံချုံရွှေ့ချရရလားလောလောဆယ်ဝယ်ဖို့မလို့သေးပါဘူးငါစောင့်နေတယ်ညီမအေးစစ်စစ်မှသွားမယ်အခုရမသွားမသွားလို့ရပါသေးတယ်ငါဒီပစီတော်တော်၃အခက်တယ်ငါ၃တက်မှမဟုတ်ဘူးမြန်မာနိုင်ငံလာရတာ paper work တွေအများကြီးနေလာကလေးဆစ်လိုက်စေးလိုက်တာဘာလို့ဆစ်နေမှန်းမသိဘူးဆိုရင်လာမှာမဟုတ်ဘူးဆိုတော့ဒီမေးခွန်းငါခုကိုလည်းကျွန်တော်တို့ဘလို့ဖြေမလဲဒါကဒီလူကြီးမင်းတို့ရဲ့ challenge ဖြစ်ပါတယ်ဒါကြောင့်ကျွန်တော်အချိန်ကြာအောင်ကျွန်တော်တို့အနေနဲ့လာမဲ့စိန်ခေါ်မှုတွေများစွာရှိရယ် ကျွန်တော်ဒီနေ့ပြောသွားတဲ့ content ကတော့အကြောင်းအရာနှစ်ချက်ပဲ business marketing နဲ့ nation marketing ရယ်စီးပွားရေးလုပ်ငန်းများဟာကိုယ်ရဲ့ business <laughs> marketing <laughs> ကိုလုပ်နေရင်လည်းပြည်သူလူထုနဲ့ပို့ပေါင်းပြီးတော့ပြည်သူလူထုကလည်း nation marketing ကိုတွဲပြီးတော့မဖြစ်မနေလုပ်ဖို့လိုပါတယ်။အဲ့ဒီနေရာမှာ marketing နဲ့ပတ်သက်တဲ့အချက်သုံးချက်ပြောပါတယ်။နောက်တစ်ခါဝယ်ယူရအကြောင်းပြချက်၅ချက်နဲ့မဝယ်ယူရန်အကြောင်းပြချက်၅ချက်ကိုကျွန်တော်တို့ကောင်းစွာသိမယ်ဆိုရင်တော့ကျွန်တော်တို့တွေကကျွန်တော်တို့ရဲ့80 20 rule အရကျွန်တော်တို့မြန်မာရဲ့80%တော့ result ကိုဖြစ်နိုင်တဲ့20%သော် magade fogg mya ko chuntor lo ko lo bar de lut chin mya ye siwa ye 60 ya gain don profit ko phit se de 20 ya gain don do lousaung mu mya ko lut chin myo a pyu lousaung chin a phyin mi mi lo ye business mya le myanmar ni myama han ne branding myanmar de business de phit la nai de lo chuntor ye naing gan ha le naw myo set te ko chuntor wa po pi lo nation branding myanmar de naing gan phyin lessin gan pay nai aw josa a thaut ja ba zul lo pyaw cha yin ne ni goun chok ba de athu be jesus tin mar de khmyar